ဝစိန်ပြယေသူများအားလုံးအင်ကျင်ကြပါစေပြည့်ကင်းကြပါစေနော်မြမပြည်လည်းမြန်ငြိမ်းချမ်းပါစေဆုတောင်းပေးပါတယ်ဒီနေ့တော့2023ကုန်တော့ပါဘူးနော်နောက်ဆုံးနေ့မှာပထမဆုံးမေးစရာတစ်ခုရှိလာတာကတော်လန်ရေးအင်အားစုတွေ NUG PDF lobby တွေသူတို့ပြောတဲ့စကားရှိတယ်လေနော်2023နာဆာကနိဂုံကခုနကသူတို့အပြောနဲ့ဆိုရင်တော့စစ်ခွေနိဂုံပေါ့ဗျာနော်ဒီလိုမျိုးသူတို့ကပြောတာထားလိုက်ပါတော့2023နာဆာကနိဂုံချုပ်သွားပြီလားဒီလိုပဲမေးရမှာပဲလေနော်မေးတော့မမေးချင်ပါဘူးအကြောင်းလဲဆိုတော့ပြည်သူတွေကိုသိစေချင်လို့ပါနော်ဒီအင်အားစုတွေကပြည်သူတွေကိုအမျိုးမျိုးပါဇက်ထွက်ရပြောပြီးတော့မှဆွဲဆောင်စီယုံတာလားမှိုင်းတိုက်တာလားညှော်လင်းချက်အမှားတွေပေးတာလားပြည်သူတွေကိုမဟုတ်မမှန်စကားတွေနဲ့အဲလိုမျိုးတွေပေါ့ဝါရဖြန့်တာလားကျွန်တော်တို့ဒီအချိန်မှာပြည်သူတွေကနည်းနည်းတော့သဘောပေါက်သင့်လာပြီသူတို့ပါဇာအမျိုးမျိုးပြောတယ်တခုမှလည်းအဲဖြစ်မလာဘူးပေါ့လေနော်အခု2023နာဇာကနိဂုံဖြစ်တယ်မဖြစ်ဆိုတာဒါအခုပြည်သူတွေလည်းညင်ပြီလေနော်ဆိုတော့သူတို့ပြောတဲ့ပါဇက်တွေကဘာပါဇက်တွေဖြစ်သွားမလဲဆိုတာတော့ဒီလိုပဲမေးရတော့မှာပဲเนาะတကယ်တမ်းကျတော့ရှက်ဖို့သိတ်ကောင်းပါလေเนาะပြည်သူတွေကိုမဟုတ်မမှန်စကားတွေနဲ့ညှို့လင်းချက်အမှားတွေနဲ့မဖြစ်နိုင်တဲ့ညှို့လင်းချက်တွေနဲ့เนาะဒီလိုမျိုးပေါ့ဟိုခွေးရောက်ဟိုတက်နဲ့လောဒီခွေးရောက်ဒီတက်နဲ့လောဟိုနေရာရောက်ရင်ဟာလာကျုံရံစကားနဲ့ပြောလိုက်ဒီနေရာရောက်လဲကျုံရံစကားနဲ့ပြောလိုက်ထွက်ရပြောပြီးတော့မှပြည်သူတွေကိုဒီလိုမျိုးတွေပေါ့ဝါရမိုင်းတိုက်တာတော့မဟုတ်ဘူးညှော်လင်းချက်အမှားတွေပေးပြီးတော့မှဒုက္ခပေးနေတာပေါ့ဗျာတကယ်တမ်းကျတော့သူတို့ကိုယ်တိုင်ပြောတဲ့သူတွေကိုယ်တိုင်လည်းသူတို့အဲ့ဒီပြောတဲ့အချိန်မှာသူတို့ပြောတဲ့စကားတွေအပေါ်မှာသူတို့ကတောင်းဝန်မခံပါဘူးတကယ်တမ်းကျတော့နော်2023ခုနတော့ကနတ်ဆာကနိဂုံလို့သူတို့အော်နေလဲသူတို့အော်နေတဲ့ကိစ္စကမဖြစ်နိုင်ဘူးဆိုတာသူတို့ကိုယ်တိုင်သိတယ်။သိတော့လည်းပဲဒီမဟုတ်တဲ့ဇာတ်တွေကိုဟောလာမဖြစ်နိုင်တဲ့ဇာတ်တွေကိုသူတို့ကပြောတယ်ဆိုတော့ဒါလူကောင်းတွေတော့မဟုတ်ဘူး။နော်လူကောင်းဆိုလို့ရှိရင်ဖြစ်နိုင်တဲ့ဇာတ်ကိုပဲပြောရမယ်။ဟောလာညှော်လင်းချက်အမှားတွေသွားပေးလို့မရဘူးပြည်သူတွေ။နော်ဒီလိုမျိုးပေါ့။ဒါကိုပြည်သူတွေကအကဲဖြတ်နိုင်ဖို့ဒီနေ့ကျွန်တော်ကသတိပေးတာပါနော်။အဲ့တော့ဒီတော်လန်ရေးဆိုတဲ့ခေါင်းစဉ်အောက်မှာတိုင်းပြည်လဲတွေ့တဲ့အတိုင်းပဲလीเนาะတော်တော်ဖယူဖယဲဖြစ်ပြည်သူတွေလဲဒုက္ခရောက်တာမှအကြီးကျယ်ပဲเนาะဆိုတော့ဒါကပြည်သူတွေမှာလဲအထိုင်အလျောက်ဒါတာဝန်မကင်းဘူးပြတကယ်တမ်းကြတော့ဘာကြောင့်တာဝန်မကင်းလဲဆိုတော့ကျွန်တော်တို့ကဒီအဖြတ်သမားတွေတော်လန်ရေးသမားတွေကိုတချို့သောပြည်သူတွေကအားပေးအမြောက်တွားပြုတ်မိတာเนาะအဲ့ဒီရဲ့ဒဏ်ကိုကိုယ်တိုင်ပြန်ခံစားရတာပဲเนาะပြန်ခံစားရတာပဲဒီအကျံဖက်သမားတွေဟလာတော်လည်ရေးခေါင်းစဉ်တက်ပြီးတော့เนาะသူတို့ကိုယ်တိုင်အကျံဖက်မှုတွေတိုင်းဖြတ်ပြည်ဖြတ်လုပ်ငန်းတွေလုပ်တယ်ပြည်သူဝန်ပစ္စည်းတွေကိုဖျက်ဆီးတယ်ပြည်သူတွေအေးအေးချမ်းချမ်းမနေရအောင်အားလုံးတွေ့တယ်လीเนาะဒီနေ့ကျွန်တော်တို့တစ်နှစ်တာဖြတ်သန်းမှုမှာပြန်ပြီးတော့မှစဉ်းစားကြည့်လိုက်ရင်ဒီအကြံဖက်သမားတွေဒီ EU တွေ PDF တွေ NUG တွေเนาะသူတို့တွေရဲ့တိုင်းဖြတ်ပြည်ဖြတ်လုပ်ငန်းတွေကအများကြီးပဲကျွန်တော်တို့တွေ့ရဆိုတော့
တချို့သောပြည်သူတွေမှာလည်းတအောင်ရှိတယ်။ဘာကြောင့်လဲ။ဓာရီကိုတွားပြီးတော့အားပေးအားမြောက်ပြုမိတယ်နော်။အားပေးမိတဲ့အခါကျတော့ဒီမငြိမ်းချမ်းမှုရဲ့ဒီလိုစစ်မဲ့ဖြစ်ခြင်းတိုင်းရင်မတည်ငြိမ်မအေးချမ်းခြင်းဟုတ်လား။ဒီလိုကိစ္စတွေရဲ့ဆိုးကျိုးတွေကိုလည်းပြည်သူတွေကမကြုံဘူးတော့မသိရဘူး။ကျွန်တော်တို့ဒီကနေ့ပြောပြတော့လဲဟုတ်လား။ဒီလူတွေနားရတော့သိပ်မရောက်ပေါ့ဗျာကျွန်တော်တို့ရဲ့အကောင့်တွေကိုဖျက်ချတယ်အဲဒါမျိုးတွေပေါ့ဆိုတော့သူတို့ပြောတာတွေတော့ကျွန်တော်တို့ရဲ့ဒီကနေပြီးတော့စေတနာနဲ့ရှင်းပြနေတဲ့ကိစ္စတွေကပြည်သူတွေကိုထင်တယ်လို့မရောက်ကြဘူးပေါ့ဗျာဒါကတော့အဲဒုက္ခခံမဲ့ကံတွေပါလာလို့ဒီလိုဖြစ်တယ်လို့ပဲသဘောထားကြပေါ့အဲ့တော့ကျွန်တော်တို့ပြည်သူတွေကိုယ်တိုင်လည်းဒီအကျံဖက်သမားတွေဟုတ်လားဒီတောင်းညံသူအဖက်သမားတွေကိုသွားပြီးတော့မှအထင်ကြီးပြီးတော့မှဟုတ်နုံနုံနဲ့ဒါမျိုးတွေသွားလုံးပြီးတော့ခဏတချို့ဆိုရင်ဒါကိုယ်တိုင်ခံစားရတာပေါ့နော်ကိုယ်တိုင်ခံစားရတယ်ဥပမာလွိုင်ကော်မျိုးတို့လို့ဟုတ်လားတခြားမျိုးတွေရှိတယ်ဟုတ်လားပြေးရတယ်လွှားရတယ်ကိုယ်အိမ်တွေထားပြီးတော့မှဘာမှလုပ်ကိုင်းစားတော့လို့မရဘူးတကယ်တမ်းကျတော့ကိုနေတဲ့ဒေသမှာပဲကိုစီးပွားရေးလုပ်ငန်းတွေရှိတယ်အဲဒီလိုမျိုးတနေ့တစ်ကြိမ်ကိုပြေးရတဲ့အခါမှာဘာမှအဲစီးပွားရေးတွေကောင်းမွန်မွန်အထိုင်ချပြီးတော့လုပ်လို့ရမယ့်အနေအထားမျိုးမရှိဘူးဟုတ်လားကို OO အိမ်တွေပြစ်ခဲရတယ်ပိုင်ဆိုင်မှုတွေထားခဲ့ရတယ်မီးလောင်မယ်ပျက်စီးမယ်စသဖြင့်ပေါ့အမျိုးမျိုးဖြစ်နိုင်တယ်လေနော်ဆိုတော့ဒါကကိုခရီးရန်ဘာသာမှာရှိတယ်လေနော်ကိုစိုက်ပြူတဲ့အတိုင်းကိုပြန်ခံစားရမယ်ဆိုတာကိုစိုက်ပြူတဲ့အတိုင်းကိုပြန်ရိတ်သိမ်းရမယ်ဒီလိုမျိုးဖြစ်သွားတာပေါ့နော်အခုတော့ကိုစိုက်တဲ့အတိုင်းကိုပြန်ရိတ်သိမ်းရတဲ့သဘောလို့ပဲတချို့သောပြည်သူတွေကအဲ့လိုပဲသဘောထားတော့မှာပေါ့နော်ကိုစိုက်ပြူတဲ့အတိုင်းကိုပြန်ရိတ်သိမ်းရတာပေါ့ဒါ့ပေမဲ့ကျွန်တော်တို့ကဒီ2023မှာဒီလိုသတိတွေတန်ဝေကားတွေရဘူးတော့လို့တယ်အဲ့တော့လာမဲ့ခဏလေးကြာရင်ဟုတ်လားနိုင်ပိုင်းဟုတ်လားတနိုင်နှစ်နိုင်သုံးနိုင်အတွင်းမှာ2024ကိုကူးတော့မှာအဲ့လိုကူးတဲ့အချိန်မှာတော့ကျွန်တော်တို့ရဲ့မိုက်မဲမှုတွေမတိနာမလည်မှုတွေဒါတွေကိုကျွန်တော်တို့ကဒီနှစ်ဟောင်းမှာပဲထားခဲ့ပြီးတော့မှာလာမဲ့နှစ်သစ်မှာအခုလိုမျိုးပေါ့ဗျာနော်ကျန်ဖက်သမားတွေကိုထောက်ခံအားပေးတာတွေဒါမျိုးတွေကိုဆက်မလုံးမိဖို့တော့လိုတာပေါ့ဒါမှတိုင်းပြည်ကမြန်မြန်အေးချမ်းပဲဘယ်လိုပဲပြောပြောလीเนาะတမတော်ဒီဘက်ကနိုင်ငံတော်အစိုးရရဲ့အရေးအောက်မှာရခင်ကနေခဲ့တဲ့ကာလတွေမှာနိုင်ငံတော်အစိုးရရဲ့တရားဝင်စုမှုအောက်မှာနေခဲ့တဲ့အချိန်မှာဒီကနေ့ကျွန်တော်တို့ပြည်သူတွေခံစားရတဲ့စစ်ပြေဒုက္ခတွေဟုတ်လားအိုးအိမ်မီးလောင်ပျက်စီးတာတွေဒါတွေမဖြစ်ခဲ့ဘူးလीเนาะခုနကတော့အကျန်းဖက်သမားတွေ UNG PDF ပေါ့လीเนาะတချို့သောအဲတော်လိုင်းအင်အားစုတွေကိုသွားပြီးတော့မှသွားပြီးတော့အားပေးပြီးတော့အခုခံစားရတာเนาะဒါတွေကိုဒီနှစ်ဟောင်းမှာပဲဒီအသည့်တွေကိုရပြီးတော့မှဒီအမားတွေကိုဒီနှစ်ဟောင်းမှာထားခဲ့ကြဖို့ကျွန်တော်တို့ရဲ့ပြည်သူများဟွာစိမ့်ပြအားလုံးပေါ့ဗျာเนาะကျွန်တော်ကဒီကနေပြီးတော့မှတိုက်တွန်းပြောကြားလို့ရတယ်။မှားခဲ့တာတွေလည်းမှားခဲ့မှာပေါ့လीเนาะဘယ်သူမှားတယ်မှန်တယ်တော့မပြောလို့ပါဘူး။ဒါပေမဲ့နှစ်သက်မှာကျွန်တော်တို့အားလုံးသိထားဖို့ကကိုယ်တိုင်ပြည်ဟာကျွန်တော်တို့ရဲ့ဒီကမ္ဘာနိုင်ငံတွေဈာထဲမှာဒီကနေ့မှဆိုအားလုံးသိတဲ့အချိန်ပဲဆုပ်ပြတ်တတ်နေတာပေါ့ဗျာเนาะပြည်တွင်းစစ်တွေအချင်းချင်းတွေဖြစ်နေတော့ဒီလိုဖြစ်နေတော့မညှို့ဖြစ်တဲ့အခါကျတော့ပတ်ဝန်းကျင်နိုင်ငံတွေပဲဖြစ်ဖြစ်အဲ့အလားဒီဘက်ကဒေသတွင်းနိုင်ငံတွေပဲဖြစ်ဖြစ်ကိုရီနိုင်ငံကိုရီလူမျိုးကိုရီတိုင်းရင်းသားတွေဘယ်သူကအထင်ကြီးမှလဲဒီကောင်တွေဘာမှအုံအောင်မရှိတဲ့ကောင်တွေအချင်းချင်းတတ်နေဖြတ်နေအလားဒီလိုမျိုးတွေနဲ့တိုင်းပြည်ပြတ်တာပဲအဖတ်တင်တယ်ဒီလောက်မှအုံအောင်မရှိတဲ့ကောင်တွေဟုတ်လားအဲသူတို့ဒုက္ခနဲ့သူတို့ရှိရစီပေါ့ဒီလိုပဲသူများအထင်သေးတဲ့မျက်လုံးနဲ့ကြည့်မှာပေါ့နော်အဲ့တော့ကဘာကြီးကလည်း
အရန်ကိုရှုပ်ထွေးနေတဲ့အချိန်ကာလဖြစ်တယ်เนาะဒီကမ္ဘာနိုင်ငံကြီးနဲ့နည်းနည်းဆွဲပြီးတော့မှကျွန်တော်တို့ဒီနေ့မှနည်းနည်းသုံးသပ်ကြည့်လိုက်မယ်ကမ္ဘာနိုင်ငံကြီးကလည်းတွေ့တဲ့အတိုင်းပဲအင်အားကြီးနိုင်ငံတွေအကြာမှပြိုင်ဆိုင်မှုတွေအရန်ကြီးကိုကြီးထွားလာတယ်ဒီဘက်2023ကာလမှာပေါ့เนาะတရုတ်နိုင်ငံကလည်းအင်အားကြီးထွားလာတဲ့အခါကျတော့စီးပွားရေးအင်အားတောက်တင်းလာတဲ့အခါကျတော့သူ့ရဲ့ဗီဇတွေဟာသူကဗီဇတွေဟာပေါ်လာတာပေါ့ဗျာဒီတိုင်းမှာပဲเนาะကျွန်တော်တို့ရဲ့စစ်မြန်မာတွေပြောခဲ့တဲ့ဇာတ်ကားတွေဟာအရန်တတ်မှုရှိတယ်အဲခုနကတော့ဟိုမြန်မာဇာတ်ကားမှရှိတယ်လေတရောင်းသားထမင်းဝါတော့ဘာဖြစ်လဲအဲလိုမျိုးဖြစ်တာပဲဆိုတော့ဒါကသူတို့အဲ့လိုမျိုးပြောတာတော့မဟုတ်ဘူးကျွန်တော်နှီးစက်တဲ့စကားလေးနဲ့ကျွန်တော်တို့ကဥစားဖြစ်ကြည့်တယ်တစ်ချိန်ကတော့အရန်ဒုက္ခရောက်ခဲ့ကြတယ်ဟုတ်လားနိုင်ငံတွေကြီးပွားတိုးတက်တာကိုကျွန်တော်တို့ကလည်းဝမ်းသာအားရဖြစ်ပါတယ်ဒါပေမဲ့ပတ်ဝန်းကျင်တော့ဒုက္ခမပေးနဲ့ပေါ့ဗျာเนาะဒါပေမဲ့လူဆိုတာအဲဒီလိုပဲဗီဇဆိုတာရှိတာเนาะအခုတရုတ်ကြီးကသူအင်အားကြီးလာတဲ့အခါကျတော့ကမ္ဘာမှာထထောင်လောက်လာတာပေါ့ဗျာเนาะသူကအမေရိကန်ကဟုတ်လားအမေရိကန်ကအင်အားကြီးတဲ့နိုင်ငံအနေနဲ့ကမ္ဘာမှာဟုတ်လားဆရာကြီးလောက်တာကိုသူကအဲမှားတယ်လို့သူမကြိုက်ဘူးမှားတယ်လို့ထင်တယ်ဆိုရင်သူအင်အားကြီးလာတဲ့အခါမှာအမေရိကန်စတိုင်မဖမ်းနဲ့ပေါ့ဗျာဒါဆိုရင်ကျွန်တော်တို့ကတော့အဲလေးစားရမှာပဲเนาะဒီကောင်ကြတော့လူကောင်းပဲလို့ကျွန်တော်တို့ကဒီလိုသတ်မှတ်လို့ရတာပေါ့သူ့ပဲမဲ့သူကလည်းအဲ့လိုမဟုတ်ဘူးသူလည်းအင်အားကြီးလာတော့ဟုတ်လားအမေရိကန်စတိုင်ပဲကျန်တဲ့ကောင်တွေကိုဆရာကြီးလောက်ချင်တယ်အနီးနားမှာရှိတဲ့လူတွေဒုက္ခပေးခြင်းနဲ့ပြဿနာစားခြင်းနဲ့ဟုတ်လားသူမျက်စိစိမှမြင်သမျှကိုသူ့ရဲ့ဟုတ်လားအဲသူ့ရဲ့ကြေးကျွနေလို့ငဲနိုင်နေလို့သူကဒီလိုမျိုးစတိုင်လာဖမ်းခြင်းနဲ့သဘောရှိတာပေါ့ဗျာနော်ရှိတဲ့အခါကျတော့ဘယ်နိုင်ငံကခံပါလဲနော်ပြန်စဉ်းစားကြည့်ဘယ်သူမှမခံဘူးနိုင်ငံတစ်နိုင်ငံတစ်နိုင်ငံဆိုတဲ့ကိစ္စနဲ့ပြောမယ်ဆိုရင်အချုပ်ချအာဏာပိုင်တဲ့နိုင်ငံဆိုတဲ့ဟုတ်လားအကြောင်းနဲ့ပြောမယ်ဆိုရင်တရုတ်ဆိုတာလေသူကအချုပ်အခြာအာဏာပိုင်တဲ့နိုင်ငံတနိုင်ငံပဲမြန်မာဆိုတာလေအချုပ်အခြာအာဏာပိုင်တဲ့နိုင်ငံတနိုင်ငံပဲဘယ်သူမှဘာမှဟိုတာဝါရဲဆိုတာမရှိဘူးเนาะဒီလိုမျိုးတွေရှိတယ်ဆိုတို့ပေမဲ့သူကအင်အားကြီးလာတယ်ဟုတ်လားဆိုတော့ပတ်ဝန်းကျင်ကိုသူကဒုက္ခပေးခြင်းလာတယ်အဲဟိုမြန်မာတနိုင်ငံတွေတော့မဟုတ်ပါဘူးတကယ်တမ်းကျတော့တရုတ်ကသူကစီးပွားရေးသမားလည်းဖြစ်တယ်နဂိုရီးယားနဲ့သူကခုနတော့ဗီဇကအဲလိုနည်းနည်းလူပေါင်းဝါနေတဲ့စိတ်ကသူကသူရှိတဲ့အခါကျတော့လူပေါင်းဝါနိုင်တဲ့အချိန်ကျတော့လူပေါင်းဝါလာတာပေါ့ဗျာဒီလိုမျိုးဖြစ်လာတော့အဲ့တော့ဒီဘက်အာဆာပစိဖိတ်ဒေသမှာဆိုရင်ဒါတောင်တရုတ်ပင်လယ်ပေါ့ဗျာเนาะအဲ့ဒီမှာအခုဆိုရင်ဒါတရုတ်နဲ့ဖိလစ်ပိုင်ဆိုရင်ဒါတော်အခြေအနေဆိုးတဲ့အနေအထားမျိုးရှိတယ်အဲဒီတောင်တရုတ်ပင်လယ်မှာကျွန်းလေးပိုင်ဆိုင်မှုပေါ့ဗျာเนาะအဲ့ဒါမျိုးတွေဒီနေမြေပိုင်ဆိုင်မှုဒီလိုမျိုးပြောရမှာပေါ့အဲ့ဒါမျိုးနဲ့အာဖိလစ်ပိုင်နဲ့ကြတော့ဒါနည်းနည်းတော်တော်ဥဒ္ဒပေါ့တင်းမာမှုတွေတော်တော်ဖြစ်နေတယ်လို့ပြောချင်တာပေါ့ဒါပေမဲ့ဒီနေရာမှာတရုတ်ကလည်းဒါသူရဲ့စတိုင်ကတော့သူလူပေါင်းသွားတဲ့စတိုင်ပဲเนาะလူပေါင်းသွားတယ်ဆိုတော့ဒီပြီးခဲ့တဲ့ဖိလစ်ပိုင်သမ္မတဒူတာတေးလက်ထက်မှာကြတော့အမေရိကန်တို့အနောက်နိုင်ငံတို့နဲ့သူကဆက်ဆံရေးသိအဆင်မပြေတဲ့အခါကြတော့တရုတ်နဲ့အဲတရုတ်ဘက်နဲ့အဆင်ပြေအောင်ပေါင်းတာပေါ့ဗျာပေါင်းတဲ့အခါကြတော့အဲ့ဒီအချိန်မှာတော့မခုံးလဲတရုတ်လူသမားခံတာပေါ့ဗျာဒီလူမျိုးရှိတာပေါ့အခုတက်တဲ့သမ္မတကြတော့အဲတရုတ်လူသမားမခံဘူးအမေရိကန်ပဲရိန်တဲ့အခါကြတော့အခုသူရဲ့ဖိလစ်ပိုင်မှာရှိတဲ့အမေရိကန်စစ်စကန်လေးကိုပြန်ပြီးတော့မှသူကအခြေချခွင့်ပြုတယ်ဒီလိုမျိုးတွေဖြစ်လာအခြေချခွင့်မပြုလို့လည်းမရဘူးဒီတောင်တရုတ်ပင်လယ်မှာအခုဟာလာနေမြေအငင်းပွားမှုတွေဖြစ်နေတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဖိလစ်ပိုင်ဆိုတာကတကယ်တမ်းကျတော့နိုင်ငံငယ်လေးပဲလीเนาะအဲ့တော့တကယ်တရုတ်နဲ့သူနိုင်ငံနဲ့ဖြစ်မယ်ဆိုရင်ဒါဖိလစ်ပိုင်ကသူခံရမှာပဲเนาะတို့ရမယ်ဖိလစ်ပိုင်ကလည်းအဲ့ဒါမျိုးပေါ့သူရဲ့ကြော်တော်နောက်ခံအမေရိကန်သူအားကိုးတာပေါ့လေနော်အားကိုးပြီးတော့မှအမေရိကန်တွေကလည်းသူကစစ်ရေးမဟာမိတ်စာချုပ်တွေချုပ်ထားတာဆိုတော့အဲ့ဒီလိုမျိုးတွေရှိတာပေါ့ရှိတော့
ဒါလောလောဆယ်မှာဖိလစ်ပိုင်နဲ့တော်ဖြစ်ကြတာဖြစ်နေတာပေါ့ဗျာเนาะဖြစ်နေတစ်ဖက်တစ်ဖက်နဲ့တစ်ဖက်အဲဟိုနဲ့ဇကလုံးကြကြန်းနေတယ်လဲပြောကြတာပေါ့ဗျာเนาะဒီလိုမျိုးတွေဖြစ်တယ်ဖြစ်ပြီးတော့ဟိုဂျပန်ကလည်းတရုတ်ဟိုအန်ဒီကိုကြောက်လာတယ်เนาะအဲဂျပန်ဒုတိယကမ္ဘာစစ်ပြီးတဲ့အချိန်တော့ကတော့သူကအဲအဲ့လိုမျိုးတွေစစ်နဲ့ပတ်သက်ပြီးတော့သူကတိတ်ပြီးတော့မှအင်အားမတိဆောက်ပေါ့လေเนาะဒီလိုပဲပြောရမှာဆိုတော့အမေရိကန်ရဲ့အကာအကွယ်ပေးမှုအောက်မှာပဲသူကမဟာမိတ်ပြုပြီးတော့ဒီလိုသွားတာအခုကျတော့တရုတ်ရဲ့စီးပွားရေးတွေကလည်းတက်လာတယ်တရုတ်ရဲ့စစ်ရေးတည်ဆောက်မှုတွေကလည်းဥစားဖြစ်လာတယ်မြင့်များလာတယ်အင်အားတွေကလည်းတောက်တင်းလာတော့အင်အားတောက်တင်းလာတဲ့မြန်တရုတ်ကခုနကတော့ပြောသလိုပေါ့ဗျာသူမျက်စိမှမြင်သမျှတော့သူကနည်းနည်းရမ်းချင်တဲ့သဘောရှိတာပေါ့ရမ်းချင်တဲ့သဘောရှိတော့အဲဒီနိုင်ငံတွေအားလုံးကကိုယ့်ရဲ့စစ်အင်အားကိုဒီလိုပဲပြန်တည်ဆောက်ရတဲ့သဘောရှိတာပေါ့အခုဆိုလို့ရှိရင်ဂျပန်ကဒါသူ့ရဲ့စစ်အုံစရိတ်တွေဆိုလို့ရှိရင်ဒါသူအများကြီးထက်တူမြင့်တင်တာပေါ့နော်ဒါအခုကမ္ဘာမှာဆိုလို့ရှိရင်စစ်အုံစရိတ်ဒါတတိယအများဆုံးနိုင်ငံအနေနဲ့ဂျပန်ဖြစ်လာတာပေါ့နော်အမေရိကန်တရုတ်ပြီးရင်ဂျပန်ပေါ့ဘယ်လိုပဲပြောဂျပန်ကအခုစစ်ရေးတည်ဆောက်မှုတွေအဲတော်တော်သူလှုပ်လာတာပေါ့နော်သူလှုပ်လာတယ်လှုပ်လာတယ်ဆိုတော့နိုင်ငံတိုင်းနိုင်ငံတိုင်းကတရုတ်ရဲ့အန်တီကိုအဲနည်းနည်းသတိထားပြီးတော့မှပြင်ဆင်လာတယ်လို့ကျွန်တော်ကပြောချင်တာပေါ့ဗျာအတိဒီကနေ့အာဆာပစိဖိတ်ဒေသမှာเนาะအဲဒီလိုမျိုးတွေရှိတယ်ဆိုတော့တရုတ်ကအဲ့ဒီတောင်တရုတ်ပင်လယ်ဒီအာဆာပစိဖိတ်ဒေသမှာသူကခုနတော့ဖိလစ်ပိုင်နဲ့အငင်းပွားမှုတွေဖြစ်သလိုဒီတောင်တရုတ်ပင်လယ်ဒီမှာအဲ့ဒီပိုင်ဆိုင်မှုကိစ္စတွေနဲ့ပေါ့ဗျာဗီယက်နမ်တို့ဒီမလေးရှားတို့ဘရူနိုင်းတို့အင်ဒိုနီးရှားတို့ဒါတွေနဲ့လည်းသူကအငင်းပွားမှုပြဿနာတွေရှိတယ်ရှိတော့အခုကျွန်တော်ကြည့်လိုက်တဲ့အခါကျတော့တရုတ်ကဒီအာဆာပစိဖိတ်ဒေသမှာသူ့ကိုအကုန်လုံးကဝန်းရံလာတာအမေရိကန်နဲ့ဒီမဟာမိတ်တွေပေါ့ဗျာเนาะအမေရိကန်ဒီဘက်ကအာဂျပန်ပေါ့အမေရိကန်ဂျပန်တောင်ကိုရီးယားထိုင်ဝမ်ပေါ့ထိုင်ဝမ်ကတော့ဒါဘာဖြစ်ဖြစ်အမေရိကန်ရဲ့အပြေဝကျော်တော်နောက်ခံပြုထားတာပေါ့လေနော်အပြီးလို့ရှိရင်ဒီဘက်ကိုရှင်းလာလို့ရှိရင်တော့အဖိလစ်ပိုင်တို့ဒါအစီတောင်အစနိုင်ငံတွေပေါ့ဗျာနော်ဒီလိုတွေနဲ့ပတ်သက်ပြီးတော့တကယ်တမ်းတရုတ်နဲ့အမေရိကန်နဲ့ဒီအုပ်စုနှစ်စုကဒီအာဆာပစိဖိတ်ဒေသမှာပြဿနာတက်မှဆိုရင်ဒီအာဆီယံနိုင်ငံတွေကလည်းအမေရိကန်ဘက်ဂျိန်းသွားမဲ့သဘောရှိအာဆီယံဆိုတာခုနကတော့အဲ့ဒီနာကျွန်းနိုင်ငံတွေပေါ့ဗျာเนาะဒီအင်ဒိုနီးရှားတို့ဒီဘက်ခက်လန်လန်မှဆိုဩစတြေးလျတို့ဒါတွေပေါ့เนาะဒီလိုမျိုးတွေရှိတော့အကုန်လုံးကကျွန်တော်ကြည့်လိုက်တော့တရုတ်ကိုဒီဘက်အာပစိဖိတ်အစိဘက်ကန်ယူတာပေါ့တရုတ်ရဲ့အစိဘက်ကန်အကုန်လုံးအဲတရုတ်ကိုဝန်းရံလာတာညာเนาะဝန်းရံလာတရုတ်ကအမှန်တမ်းပြောရင်တော်တော်အန်ဒီရဲ့ကြီးတယ်သူအနေထားကသူစစ်တော့ဖြစ်ရဲမဲ့သဘောမရှိဘူးကနှချက်ရှိတာပေါ့ထိုင်အဓိကတော့ထိုင်ဝမ်နဲ့ပတ်သက်ပြီးတော့မှကျွန်တော်ထင်တာကတော့သူထိုင်ဝမ်ကိုတော့ဝင်သိမ်းမှာတော့မဟုတ်စစ်ရေးအရသူအဲဒီလိုမျိုးဖြစ်ခံမှာမဟုတ်ဘာကြောင့်လဲသူဝိုင်းအုပ်မဲ့သဘောရှိတယ်နော်သူဝိုင်းအုပ်ကြမှာတရုတ်ဝိုင်းအုပ်မှာတကယ်တမ်းကျတော့တရုတ်ကစစ်ဖြစ်တာနဲ့တရုတ်ကအုပ်ခံထိပြီးတော့မှသူ့ရဲ့ဖွံ့ဖြိုးတိုးတက်မှုတွေအကုန်လုံးကပြိုလဲသွားမှာတရုတ်ကပြိုလဲသွားမှာနော်အဲ့တော့အဲတရုတ်ကတော့ထိုင်ဝမ်ကိုစစ်ရေးနဲ့ကျူးကျော်မဲ့သဘောတော့မရှိဘူးတခြားနိုင်ငံရေးနည်းနဲ့အဲဘလို့ရအောင်သူရဲ့နှစ်နိုင်ငံပေါင်းစည်းမှုကိုလေနော်ဒါပေမဲ့ဘလို့ပဲပြောအမေရိကန်ကလည်းသူတို့မပေါင်းစည်းနိုင်အောင်မှုဒီလိုပဲထိုင်ဝမ်ကိုသူမြောက်လိုက်ပင်လိုက်အကာအကွယ်ပေးမှုလုပ်လိုက်ဒီလိုမျိုးတွေနဲ့ပလေးကြမှာပဲလေဘာကြောင့်လဲဆိုတော့ဒီထိုင်ဝမ်ကျွန်းကလည်းတရုတ်ရဲ့လက်အောက်ရောက်သွားရင်တရုတ်နဲ့ပြန်ပေါင်းသွားရင်ဒီတောင်ဒီထိုင်ဝမ်ရေလက်ကြာပေါ့နော်ဒီတောင်တရုတ်ပင်လယ်ရဲ့ပိုင်ဆိုင်မှုကတရုတ်ဘက်ကိုပို့ပြီးတော့အားသသွားမယ်သဘောရှိတယ်ဒီလိုမျိုးတွေရှိတာပေါ့နော်ဆိုတော့ဒီအဲ့ဒီတောင်တရုတ်ပင်လယ်ရဲ့ဒီဂျီလန်နဲ့ပတ်သက်ဂျီလန်ကျောင်းနေပေါ့နော်ဟိုကုန်းသွဲဒီကြောင်နဲ့ပတ်သက်ပြီးတော့လေတရုတ်ကပို့ပြီးတော့မှအဲကျွမ်းမိုးသွားနိုင်မဲ့သဘောရှိတာပေါ့။ဘာကြောင့်လဲဆိုတော့ထိုင်ဝမ်ကျွန်းကိုပါ
တယုတ်တယုတ်နဲ့ပေါင်းသွားရင်သူရဲ့ပင်လေပြင်ပိုင်နဲ့ကနိုင်ငံတကာဥပဒေအရပို့ကျဲသွားမှပို့ပြီးတော့မှအဲအေရီယာပို့ပြီးတော့မှကျဲပြန့်သွားသူရဲ့ထိန်းချုပ်မှုတွေကပို့ပြီးတော့မှအလေးသာလာမဲ့သဘောရှိတယ်လို့ကျွန်တော်ကမြင်တယ်เนาะဆိုတော့အမေရိကန်လိုနိုင်ငံကလည်းတယုတ်ကိုထိန်းနေတဲ့အတွက်ဒီထိုင်ဝမ်နဲ့တယုတ်နဲ့เออไอ้หลุมอยู่มาปองซีนายอ่ะตัวก็เลยปลีนี่มาเลยเนาะปลีนี่มาดิดิดิตองเตยุเป็นเลยดิอาซาฟิสเบกกงเวยยีจองดิมาดิไนอเมริกันยีดัดตุနိုင်ငံစုံတက်တွေကအဲလုလုလလက်သွားလို့ရအောင်ပေါ့ဗျာเนาะဒါတွေကိုဒီအခွင့်ရေးကိုအမေရိကန်ကလည်းဘယ်လိုမှလက်လွတ်ခံမှာမဟုတ်ဘူးအဲ့လိုမဖြစ်လာအောင်လဲအဲသူကပလီနေမှာเนาะသူတို့ကဘလို့ပဲပြပြတရုတ်ကတသိစရာပြန်စဉ်းစားရင်သူ့မှာလည်းအန်ဒီရေကတော်တော်ကြီးတယ်ဗျကြီးတယ်တကယ်တမ်းအဲ့ဒီအာဆာပစိဖိတ်ဒေသမှာထိုင်ဝမ်နဲ့သာစစ်ဖြစ်ကြရင်တရုတ်ကနာပြီဘာကြောင့်နာပြီလဲဆိုတော့ဆော်မှာပဲအမေရိကန်တို့ဒီဂျပန်တို့ပါတော့အကုန်ပါလာမှာဗောဗျာဩစတြေးလျတို့အဲဒီလိုမျိုးတွေပါလာနိုင်တယ်နောက်တစ်ခုကအမေရိကန်နဲ့အနောက်နိုင်ငံတွေရဲ့သူတို့ရဲ့ကစားတဲ့အကွက်ကစီးပွားရေးနဲ့ပိတ်ဆို့တာတွေပါရှိတာเนาะဘလို့ပဲဖြစ်ဖြစ်စစ်ဖြစ်ရင်တော့တရုတ်ကြဆုံးလိမ့်မယ်လို့ကျွန်တော်ကအဲသုံးသတ်တယ်။ဘာကြောင့်အမေရိကန်ဘက်ဆုံနဲ့ဘက်ဆုံတိုင်းမှာစစ်ရေးနဲ့ရောစီးပွားရေးနဲ့ရောရုစားကိုပိတ်ဆို့လို့ဒီလိုမျိုးတွေပေါ့။တရုတ်ကအဲ့ဒီစစ်မျက်နှာမှာသူတနိုင်ငံနဲ့ဖြစ်နေတာလေနော်။ကြံတဲ့နိုင်ငံတွေကသူ့ကိုဝိုင်းတွဲပဲနိုင်ငံလူကြီးပဲ။သူနဲ့ပေါင်းမဲ့နိုင်ငံကတော့မြောက်ကိုရီးယားတနိုင်ငံနဲ့ရှိတာပေါ့။အမှန်တိုင်းပြောရင်တော့အဲ့ဒီအာဆာဗစီဘိတ်စင်မြင်တာကျန်တာတွေကသူ့ကိုဝိုင်းပတ်ပိတ်ဆို့တာလေအာဆာပစိဖိတ်သမုဒ္ဒရာရဲ့ဒါပထမကျွန်းစုဒဏ်အကုန်လုံးကတရုတ်ကိုဝိုင်းရံတာပင်လယ်ထွက်ပေါက်တွေအဲဒီလိုမျိုးတွေဟိုဘာခေါ်လဲဒီပင်လယ်ဆိုးမှုမှုတွေကိုဒီအဲဒီပထမကျွန်းစုဒဏ်ကနေပြီးတော့မှဝမ်းဟိုရံလိုက်လို့ရှိရင်တရုတ်ကတော်တော်အဲလိုမျိုးဖြစ်တယ်ချင်းနေမကောင်းဘူးပေါ့ဗျာနော်အမေရိကန်ကလည်းသိတဲ့အတိုင်းပဲသူ့မှာလေဒီသင်္ဘောတွေနဲ့အခုလိုမျိုးသူကမဟာမိတ်တွေမှာသူရဲ့စစ်စခန်းတွေဘာညာတွေပေါ့ဗျာဒါဆိုရင်အမေရိကန်ကအရန်တရုတ်နဲ့စရင်အမေရိကန်ကအာတာတာပေါ့ဒီလိုမျိုးပြောရမှာဘယ်လိုပဲပြောသူတို့တွေရဲ့ဆင်ပြိုင်မှုတွေကကျွန်တော်တို့လိုနိုင်ငံငယ်လေးတွေကသတိပြုစရာတွေအဲဖြစ်တာပေါ့ဗျာနော်ဖြစ်တာပေါ့ဆိုတော့ဒီဘက်အိန္ဒိယသမုဒ္ဒရာဘက်ကိုရွှေ့လိုက်ရွှေ့ကြည့်လိုက်ရင်တော့ကျွန်တော်တို့မြန်မာတို့အိန္ဒိယတို့ကတော့ဒါအဲဒီတရုတ်တို့နည်းနည်းအရေးပါတာပေါ့နော်ဒီဘက်တရုတ်အိန္ဒိယဆိုလဲဒါအမေရိကန်နဲ့အဲ quad ပေါ့နော်အမေရိကန်ဂျပန်အိန္ဒိယနော်အဲဘောဟုတ်တယ် quad သူတို့လေးနိုင်ငံတင်တယ်ဗျနော်တောင်ကိုရီးယားပါပါလားအဲ့ဒီမှာသူတို့ရဲ့စေမဟာမိတ်အဖွဲ့တွေပေါ့နော်ဆိုတော့တရားလေအိန္ဒိယသမုဒ္ဒရာမြန်မာတရုတ်ရဲ့ထွက်ပေါက်ဆိုရင်ပဲဒီကနေပြီးတော့အိန္ဒိယသမုဒ္ဒရာတွေကနေပြီးတော့မှဟာလားလေတင်သင်္ဘောနှစ်စီးလောက်နဲ့ပိတ်လိုက်ရင်တရုတ်ကပြတ်တက်အောင်ပါပဲဒီလိုမျိုးကျတော့ကြည့်တယ်မြေပုံမှာကြည့်လိုက်တဲ့ခါကျတော့အဲ့လိုမျိုးတွေသွားစဉ်းစားမိတော့ဆိုတော့ဘလို့ပဲပြောတရုတ်ကအင်အားတော့ကြီးထွားလာတယ်အင်အားကြီးထွားလာတဲ့အမျှသူကအဲ့လိုပတ်ရန်ကျင်တာပေါ့ပတ်ရန်ရင်လည်းသူခံရမှာပဲတကယ်တမ်းကျတော့ဘလို့ပဲပြောသူခံရခြင်းမခံရခြင်းကတပိုင်းပေါ့ကျွန်တော်တို့ကသတိထားရမှာကျွန်တော်တို့လိုနိုင်ငံတွေဆိုပူဆိုးတာပေါ့တရုတ်နဲ့ကခြံချင်းကတ်နေအဲ့ခြံစည်းရိုးချင်းကတ်နေတော့တရုတ်ရဲ့သူ့ရဲ့ဗီဇာရတော့သူကအဲကြေတနာရှာနေတာပေါ့အဲ့ဒီအချိန်မှာကျွန်တော်တို့ကတိုင်းပြည်ထဲမှာကျွန်တော်တို့နိုင်ငံသားတွေကျွန်တော်တို့တိုင်းရင်းသားတွေဟာစီစီလုံးလုံးညီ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 ရှိမှရမယ်မရှိလို့ရှိရင်တရုတ်ကကျွန်တော်တို့အာဟိုဖင်ရဖဲလိုက်ခေါင်းဖဲလိုက်ဖင်ပုတ်ခေါင်းပုတ်ဒီလိုမျိုးတွေလောက်တာပေါ့ဗျာเนาะဒါတွေကိုကျွန်တော်တို့ကအခုလိုအခြေအနေမှာတော့ကိုကသူ့ကိုစကားပြောတဲ့နေရာမှာအောက်လက်ကပဲခွဲရမဲ့သဘောရှိတာပေါ့ဗျာဒီလိုပဲပြောဒီလိုလေးပြောတာပို့ပြီးတော့မှနားထောင်ကောင်းပါတယ်เนาะဟိုဘာကြောင့်လဲဆိုကိုတိုင်းပြည်ထဲမှာညီညွတ်မှုလည်းမရှိဘူးတရုတ်ကလည်းဒီမှာသူကမြောက်တွေမွေးပြီးတော့မှသူကဟောလာကျွန်တော်တို့တိုင်းပြည်သူအဲမှုချင်းလိုမှုနေတယ်ကစားချင်းလိုကစားနေတယ်ဆိုတော့အဲကိုယ့်ရဲ့ပြည်တွင်းရေးကလည်းပြည်တွင်းနိုင်ငံရေးပေါ့ဗျာနိုင်ငံရေးရောစစ်ရေးရောဒီလိုမျိုးပြောရမယ်စီးပွားရေးတွေအဲ့ဒါတွေຫນွေပြီးတော့တခုမှတ
တခုမှကောင်းတဲ့ကောင်းတဲ့လက္ခဏာမရှိဘူးလေဗျာတခုမှအကောင်းမရှိဘူးဒါရေရိုးသားသားပြောလို့ရှိရင်တော့အဲ့လိုအခြေအနေမှာဟုတ်လားဒီလိုကဘာမှာအော်ကဘာနိုင်ငံရေးမှာရောစီးပွားရေးမှာရောစစ်ရေးမှာရောနည်းပညာပိုင်းမှာရောထောင်တက်လာတဲ့နိုင်ငံတနိုင်ငံကိုကိုကကြားနေတဲ့နိုင်ငံတနိုင်ငံကစကားပြောတဲ့အခါကျတော့ကိုကတော့အောက်လိုက်ကပဲခွဲရမဲ့သဘောရှိတာပေါ့ဗျာဒီလိုအခြေအနေမျိုးတွေကိုကျွန်တော်တို့ကပြောင်းလဲပြစ်နိုင်မှုလို့ရတယ်ပြောင်းလဲပြစ်နိုင်မှုဆိုရင်ကျွန်တော်တို့တိုင်းပြည်ထဲမှာကျွန်တော်တို့ပြည်သူတွေကညီညွတ်ဖို့လို့ရတယ်နော်ညီညွတ်ဖို့လို့ရတယ်မညီညွတ်ရင်တော့နွားကွေးရင်တော့ကြားဆွဲမှာပဲဒီသဘောတော့ရှိတယ်အဲ့အရာကိုကျွန်တော်တို့ကဒီကနေ့လူငယ်တွေပေါ့လူငယ်တွေကတကယ်တမ်းကျတော့ကျွန်တော်တို့တိုင်းပြည်ကိုသူတို့ကတာဝန်ယူရမှာလေနော်နိုင်ငံကိုပခုံးမြောက်တာဝန်ယူမဲ့ဒါရည်ရနာတွေပဲလူငယ်တွေဆိုတာအဲ့ဒီတော့ဒီလူငယ်တွေကဒီအခြေအနေတွေကိုမသုံးသတ်နိုင်ဘူးထင်ရဆိုင်နေမယ်ဆိုရင်ကျွန်တော်တို့တိုင်းပြည်တော့လေအလားလာမကောင်းနော်ဒီလိုမျိုးပြောရမှာပဲအဲ့တော့ကျွန်တော်တို့ဒီကနေ့လူငယ်တွေတက်ကြွတဲ့လူငယ်တွေပေါ့ဗျာ PDF တွေရောက်သွားတယ်တော်တော်စိတ်မကောင်းစရာပဲဒီလူငယ်တွေအခု PDF တွေရောက်သွားတဲ့လူငယ်တွေကခဏိတိုင်းပြီးမှဖြစ်နေတဲ့အခြေအနေတွေကိုနည်းနည်းပြန်သုံးသပ်ဖို့လိုတယ်ဘာလဲဆိုတော့အခုကျွန်တော်တို့ခင်ဗျားတို့ဟလာဒီတော်လိုင်းဆိုတဲ့ခေါင်းစဉ်အောက်မှာဒီလိုမျိုးတပုံထားတယ်ဆိုတော့ဟလာဘာကြီးဘာအတွက်ထားတာလဲဟလာခင်ဗျားတို့ကအလားဟိုဆေအနာစင်ပြုတ်ကြရေးတို့ဟုတ်လားဘာညာတွေပေါ့ဗျာဟိုစစ်တပ်ကိုအပြုတ်တိုက်မယ်တို့ဘာတို့ညာတို့ပေါ့ဗျာဟုတ်လားဒီလိုမျိုးတွေပေါ့ဒီမိုကရေစီရရှိရေးတို့ဘာလို့ဖက်ဒရယ်တို့ပေါ့ရည်ရွယ်ချက်ကတော့ခင်ဗျားတို့အနေနဲ့ကတော့ဟုတ်တယ်လို့လို့ရှိပေမဲ့တကယ်တမ်းခင်ဗျားတို့ပြန်စဉ်းစားရင်အခုခင်ဗျားတို့တော်လိုင်းရေးအောင်းဝိုင်းရင်တော့မှခင်ဗျားတို့လိုချင်တယ်တခုမှဖြစ်မှာမဟုတ်ဘူးနော်ဒီ PDF လူငယ်တွေကတည်တည်ကြဲပြန်စဉ်းစားဖို့လိုတယ်။ဘာကြောင့်ကျွန်တော်အဲ့လိုမျိုးပြောလဲဆိုတော့အခုကြည့်လေနော်အခုကိုကဟလာချင်းဆွေရောတို့အခုလောက်ကင်တို့ဘာတို့သူတို့တိမ့်နေတိမ့်ပြီးတော့ဘာဖြစ်လဲ။ခင်ဗျားတို့ PDF တွေလာနေပါလို့ခေါ်လား။ခင်ဗျားတို့ NGG ကရုံးလာစိုက်ပါလို့ခေါ်သလား။မခေါ်ဘူးလေ။မခေါ်ဘဲနဲ့ဘာလုပ်လဲ။ပမာတွေမနေရဘူးဆိုတော့မောင်းထုတ်တယ်။အဲဒီလိုမျိုးတွေဖြစ်တယ်။ဆိုတော့ဒီလိုပဲတခြားတိုင်းရင်းသားတွေကလည်းဟုတ်လားဟောကရင်ကလည်းကရင်ဟုတ်လားကော်တူးလေးကလည်းကော်တူးလေးဟိုမှာနေသားများလားဟုတ်လားတမရားတွေပါတွေတော့တက်လို့နေတယ်ဒီလိုမျိုးတွေရှိတယ်ဟာ तू ကကော်တူးလေးတမရားတို့ပါတော့အကော်တူးလေးအစိုးရတို့ပါတော့ဖွဲ့ဒီလိုမျိုးတွေပါပါကြလို့ဆိုတော့အဲ့ဒီခင်ဗျားတို့အထင်ကြီးနေတဲ့ဒီလက်နက်ကအဖွဲ့စည်းတွေဟာအဲသူတို့ကသူတို့လူမျိုးအဲ့ဒါမျိုးတွေပေါ့ဗျာခင်ဗျားတို့အခုတွေးတယ်လို့ပေါ့ဟုတ်လားငါတို့နေမြေမှာနေလို့လာမနေနဲ့ဆိုတဲ့လူတွေကြီးပဲလူတွေကြီးပဲကျွန်တော်ပြောပြရလေကျွန်တော်တံပြူစဲဖျားသုံးစုလမ်းမှာအလုသွားလို့တော့အဲ့ဒီမှာရာဘာဂျန်လေးတချံကိုဟိုသူဘုံကြီးကတနေရောအဲ့ဆရာတော်ကအဲကျမ်းမကြီးမကောင်းဘူးပြအဲ့နောက်တော့ပြန်လို့လို့ပြောတာ तू အဲ့ကူကိုလာဆေးကူကိုလာပါသူရောင်းတော့ကိုဝယ်မယ်ဆိုတော့ကိုကဝယ်လို့မရအောင်ကိုကဗမာဖြစ်နေလို့ပမာဖြစ်နေလို့ဝယ်လို့မရဒီတံပြူစရာဖျားသုံးစုလမ်းပေါ်မှာအနံခွေးမရောက်ခင်တញင်ရောဆိုတာရှိတယ်အဲဒီဒီကနေပြီးတော့မှတက္ကဝါနေပြီးတော့မှသွား00မိုင်နေသွား16သုံးညာဆိုတဲ့မိုင်တိုင်းအဲ့အနံအဲ့ဒီတញင်ရောပဲအဲ့လိုမျိုးဆိုတော့အဲ့ဒီရာဘာဂျန်ဝယ်မလို့ဗျာဝယ်မလို့ဆိုတော့ပမာဖြစ်တော့ဝယ်လို့မရအဲ့ဒီလိုတွေရှိတယ်ပြောချင်တာနော်သူတို့ဟိုနေပြည်တဲ့သူတို့တွေကြတော့တနိုင်ငံလုံးလိုက်သွားအဲ့လိုကြတော့ရအဲသူတို့ရဲ့နေပြည်လို့သူတို့ယူဆတဲ့နေရာတွေကြတော့တခြားလူတွေဝင်လို့မရအောင်ဒီသဘောတွေရှိတယ်ဆိုတော့ဘာကိုမြင်ရမှာလဲဆိုတော့ဒီခင်ဗျားတို့မြင်နေတဲ့ဒီတိုင်းရင်းသားလက်နက်ကိုင်အဖွဲ့စည်းအများစုဟာအဲသူတို့ကဟုတ်လားသူတို့လှုပ်ချင်တာလှုပ်လို့ရပါရဲ့ခင်ဗျားတို့အကုန်လုံးအငါတို့နေပြည်ကနေမနေနဲ့ဆိုမောင်းထုံးပါပဲနော်ခင်ဗျားတို့ကြောင့်ခင်ဗျားတို့ PDF တွေကြောင့်အဲ့လိုတိုင်းကြီးကဟိုတစ်ဖက်ပါတီတစ်ဖက်ပါနဲ့ကြောက်ကြိုက်တယ်လို့ဖြစ်သွားမှာเนาะအဲ့ဒါပဲအဖတ်တင်သွားမှာเนาะခင်ဗျားတို့ကြောက်သူတို့ဟာသူတို့တော့အဲ့ဒီလိုလုံးလို့မနိုင်ဘူးမနိုင်လို့အနည်းပေါ80 80
အဲဒီလက်နက်ကိုင်တော်လန်ပြီးတော့မှဒီလိုမျိုးတွေသွားနေခဲ့တဲ့အခါမှာသူတို့ကအဲ့လိုတမရောဂနေလိုအခြေအနေမျိုးတခါမှသူတို့အဲအနိုင်မရဘူးပေါ့ဗျာဒီလိုမျိုးပြောရမှာပေါ့နော်သူတို့တဒီကနေ့ဖြစ်နေတဲ့အခြေအနေမျိုးသူတို့တခါမှတမရောမဖန်တီးနိုင်ဘူးသူတို့ရဲ့အင်အားနဲ့မဖန်တီးနိုင်အခုခင်ဗျားတို့ PDF တွေပေါ်လာတဲ့အခါကျမှခင်ဗျားတို့ရဲ့အင်အားတွေကိုအလကားနေအသုံးချပြီးတော့မှခင်ဗျားတို့ရဲ့တိုင်းပြည်ကိုသူကကြွက်ကြိုက်တယ်လို့ဖဲ့သွားမှာအဲ့လိုဖြစ်သွားလို့ရှိရင်တကယ်တရခံခင်ဗျားတို့ PDF တွေပဲဖြစ်မှာတကယ်တရခံခင်ဗျားတို့ PDF တွေပဲဖြစ်မှာအဲ့တော့ခင်ဗျားတို့ကနှတော့ဘာပြုတ်ကြရည်ညာပြုတ်ကြရည်ဟာဒီမိုကရေစီရရှိရဖက်ဒရယ်ရရှိရဘာဖက်ဒရယ်မှလည်းရမဟုတ်ဘာဒီမိုကရေစီမှလည်းရမဟုတ်တိုင်းပြည်ကခုနကပြောသလိုကြွက်ကြိုက်တယ်လို့ပဲ့ထွက်ပြီးတော့မှဖြစ်ကျင်တယ်လို့ဖြစ်သွားမှာပဲအဖတ်တင်တာအဖတ်တင်မှာအဲ့ဒီလိုအဖတ်တင်သွားရင်ခင်ဗျားတို့လည်းပြန်ပြီးတော့ဒါကိုပြန်ပြီးတော့မှဘလို့မှစုဖွဲ့မနိုင်တော့ဘူးခင်ဗျားတို့လည်းအတုံးတင်ခံရမှာပဲအဲ့မှာဂျာရဲအတိုင်းကြီးကအဲ့လိုဖြစ်ပြီးတော့မှတရခံကခင်ဗျားတို့ PDF ဖြစ်မှာအဲ့ဒီခါကျရင် NUG ဆိုတဲ့ကောင်ကသူ့အတူနိုင်ငံသားမှပျော်နေပြီလေသူကတိုင်းကြီးမြန်မာပြည်ပြက်လဲသူကမြန်မာပြည်သားမဟုတ်တော့နော်အမေရိကန်မှာပျော်နေမယ်ခုနကတော့ခင်ဗျားတွေ့တယ်မဟုတ်လားဒါပဲခင်ဗျားတို့ပဲဒုက္ခရောက်မှာအပြည်သူတွေကြားရရနေပြီးတော့မှအဲ့ဒီမှာဆက်ပြီးဒုက္ခရောက်မှာပေါ့ဗျာเนาะဓာရီကိုနားလဲဖို့လိုတယ်ခနေ့ PDF လူငယ်တွေခင်ဗျားတို့ခုနတော့အဟိုနဂါတို့တီကောင်တို့ပေါ့ဗျာเนาะခင်ဗျားတို့အကုန်လုံးနားလဲဖို့လိုတယ်လောလောဆယ်မှာခင်ဗျားတို့ကိုမြှောက်နေတယ်ကြောတတ်နေတယ်ဟာလာအဲဟိုเนี่ยละขุติใดเค้าเนี่ยโหกวยตะอ๋อกะบ่มาสินทานะเค้าเนี่ยรู้ทุกข์ยောက်เลยเนาะทุกข์ยောက်ดาอี้ไม่จริงอยู่เค้าเนี่ยตะเยขันขึ้นมาเนี่ยมาปี่อ่ะไอ้หลุผิดตัวยังเนาะต้ายปี่ไอ้หลุมีผิดตัวยังเค้าเนี่ย PDF เนี่ยตะเยขันขึ้นมาสรุปดีเฉยมาเค้าเนี่ยตบอปอกโหลเลย PDF สรุปคุณน่ะรออกุบ่ารอเปีย PDF PDF อมีมคันเนี่ยคุณน่ะรอว่าเค้าเนี่ย NGG รู้บ่ารู้เนี่ยพยายามตัดในนกาโตตีกองโนบ่ารู้สรุปแล้วกองเลยอกุบ่าเนาะအကုန်ပါတယ်တိုင်းပြည်ဒီလိုမျိုးကြောက်ကြိုက်တယ်လို့ဖြစ်သွားရင်ခင်ဗျားတို့တည့်ရခံအဲ့တော့ဒီအခြေအနေတွေကိုခင်ဗျားတို့တည်တည်ကြာပြန်သုံးသပ်ဒီနေ့မှပေါ်ပြီလေအဲ့ဒီလောက်ကိုင်းတို့အခုအာ DNLA တို့ခုနတော့အာဒီလောက်ကိုင်းတို့ကိုကန့်တို့အဲ့ဒီမှာဟုတ်လားသူတို့ကိုကန့်တို့ DNLA တို့တိုင်းတဲ့နေနေဒီမှာဗမာမဏိယတို့ဘာတို့မောင်းထုတ်ကြတာလေအဲ့ဒီမှာရှိတဲ့ဗမာတွေမဟုတ်ပါဘူးတခြားတိုင်းရင်းသားတွေလည်းသူတို့ပြေးရတာပဲလေနော်ခုနကတော့ရှမ်းတိုင်းရင်းသားတွေပါလေဆိုလဲဒီ TNL တွေရဲ့နှိမ့်ဆက်မှုတွေပေါ့ဟိုမှာတစ်ချက်တွေးလိုက်တယ်အမျိုးသမီးတွေပါသူတို့ပါလေဟိုပါလေ RCSS လား SSC လားအဲ့ဒီတွေဟိုအမျိုးသမီးတွေပါလက်နက်ကင်ဝင်တာလေဒီTNL တွေရဲ့ဒဏ်ကိုမခံနိုင်လို့အဲ့လိုမျိုးတွေတစ်ချက်တွေးလိုက်တယ်เนาะဆိုတော့တိုင်းပြည်ကအဲ့လိုပဲခင်ဗျားတို့ကျွန်တော်တို့ကဒီလက်နက်ကင်အကြမ်းဖက်သမားတွေကိုတွားပြီးတော့မှယုံစားပြီးတော့တွားပြီးတော့မှအဲ့လိုမျိုးတွေတွားလုပ်လိုက်ရင်တွားမြောက်ပေးလိုက်ရင်ခင်ဗျားတို့အားသာပေးလိုက်ရင်ဒီနေ့ခင်ဗျားတို့ဒါကိုတွေးရမှာဒီလိုအခင်းချင်းတွေကအဲ့ဒါကြောင့်မို့အဲ့လိုအပြည့်အမြောက်ပြုတဲ့ပြည်သူတွေထဲမှာလည်းအပြည့်နည်းနည်းရှိတယ်အပြည့်နည်းနည်းရှိတယ်အဲ့တော့ဒီချိန်မှာပြန်စဉ်းစားသင့်ပြီကျွန်တော်တို့ကเนาะကျွန်တော်တို့ကအန်ဒီကနည်းနည်းများတယ်ကိုတိုင်းပြည်မြန်မာတခြားဦးနာတော်အားလို့လပိုင်တို့ဟိုမလေးစားတို့ဘရူနိုင်းတို့ဘာညာတို့သူများတင်းတဲ့ပင့်လဲခြားသေးတယ်ကိုရီးယားဒီမှာတယုံနဲ့ဆိုတာကကျွန်တော်တို့ကခြံချင်းကပ်နေတာเนาะအိမ်နီးချင်းလာဖြစ်နေတယ်အိမ်နီးချင်းလာဖြစ်နေတော့တော်တော်အန်ဒီရဲ့ကြီးတယ်ဗျာဆိုတော့အဲ့ဒါကိုကျွန်တော်တို့ကတိုင်းပြည်ထဲမှာကိုနိုင်ငံသားတွေကရင်ချင်းကပ်ကြောချင်းကပ်ပြီးတော့မှကျွန်တော်တို့ကစီစီလုံးလုံးရှိတဲ့အခါကျမှဒီအင်အားကြီးနိုင်ငံတွေရဲ့လူအောင်ဝါမှုတွေကိုကျွန်တော်တို့ကရင်ဆိုင်ကြော်လွားနိုင်မှာပေါ့မဟုတ်လို့ရှိရင်ကိုရီးယံပြစ်လေသူတို့ပျော်လေပဲအဲ့ဒီနေရာမှာအခုလိုမျိုးမြောက်တွေမွေးထားတဲ့အခါကျတော့ကောင်ရီးယားဟာလား
အယိုးရင်လေးကျွေးလိုက်ပြီးတော့မှဟိုသားလှုပ်လိုက်ရင်ကျွန်တော်တို့ကနေတွေ့တဲ့အတိုင်းပဲလေနော်ဒါတွေကိုဒီကနေ့အချိန်ကနေစပြီးတော့မှဒီကနေ့ချင်းဆိုတော့လာမယ့်2024ကနေစပြီးတော့ကျွန်တော်တို့မြန်မာပြည်သားတွေမြန်မာနိုင်ငံသားတွေဟာအဲဒီအိန္ဒိယနိုင်ငံတချို့နိုင်ငံတွေရဲ့အန္တရာယ်ကိုနည်းနည်းသိသိရှိရှိမြင်ဖို့လိုတယ်အဲ့ဒီအတွက်လည်းကြိုတင်ပြင်ဆင်ဖို့လိုတယ်လို့ကျွန်တော်ယူဆတယ်အတရုတ်ဟိုအရင်ကြီးကြောက်ဖို့တော့လည်းမဟုတ်ဘူးဒါပေမဲ့တတိထားမဲ့နိုင်ငံတွေမှာပါတယ်အထူးတတိထားမှာပေါ့ဗျာเนาะအထူးတတိထားမှာဒါပေမဲ့သူ့ကိုရန်သူလိုသဘောထားမှာဒီလိုလည်းမဟုတ်ပါဘူးကျွန်တော်တို့ကပထဝီဝင်အနေထားရကျွန်တော်တို့ကဆောင်လွှဲလို့မရဘူးလေတရုတ်ကကိုယ်အိမ်နေချင်းလာဖြစ်နေတော့အကောင်းဆုံးကတော့သူနဲ့အရှင်ပြေပြေအိမ်နေချင်းကောင်းအဲပီသားပြီးတော့မှကိုယ်ဒီသူပီသားတာမပီသားတာတပိုင်းပဲကိုယ့်ဘက်ကတော့အဲအမြဲတမ်းအိမ်နေချင်းကောင်းပီသားအောင်ကိုယ်ကနေထိုင်ရမယ်နေထိုင်ရမယ်သို့တော်လည်းပဲပြဿနာတစုံတရာဖြစ်လာရင်အဲကိုယ်လည်းဒန်းလူပြောလို့ဆိုလို့နိုင်တဲ့အနေထားမျိုးဖြစ်အောင်ကိုယ်ကလည်းပြင်ဆင်လာမယ်လို့ကျွန်တော်ကပြောချင်တာတရုတ်နဲ့ပတ်သက်လာရင်အဲ့လိုပြင်ဆင်ဖို့ဆိုတာကိုယ့်စီမှာကိုယ်တိုင်းရင်းသားတွေအချင်းချင်းစီလုံးညီညွတ်ဖို့လိုတယ်ဒီကနေ့ဖြစ်နေတဲ့ပြည်တွင်းစစ်ပဋိပက္ခတွေဘာတွေအေးချမ်းသွားဖို့လိုတယ်အေးချမ်းသွားဖို့လိုတယ်အဲ့လိုအေးချမ်းတဲ့အခါကျမှ तू ကကိုယ်ဒုက္ခပြလို့မရမှာလေကိုယ်မှစီလုံးနေရင် तू ကဘယ်လိုမှဒုက္ခပြလို့မရအောင်အဲ့ရှိမှာပေါ့ခုနကတော့လို့သူနဲ့အနီးစားအနီးမရှိတဲ့အဲဒီလိုတစ်ဖွဲနှစ်ဖွဲကိုတော့သူကအဲလိုအခုလိုလှုပ်ထားတာတွေတော့ရှိကောင်ရှိနိုင်တာပေါ့သို့ပေမဲ့ကျန်တဲ့ဒီဘက်မှာရှိတဲ့အင်အားတွေကညီညွတ်လို့ရှိရင်ကျွန်တော်တို့ကအဲ့အားတွေကိုရင်ဆိုင်လို့ကြော်လွားလို့နိုင်ပါတယ်เนาะတေကြတာကသူကလာကျူးကြော်လို့တော့မရဘူးလာကျူးကြော်လို့ရှိရင်ဒါကနိုင်ငံတနိုင်ငံနဲ့တနိုင်ငံဒါကျူးကြော်တဲ့စစ်ဖြစ်သွားပြီဖြစ်သွားလို့ရှိရင်ဘယ်လိုပဲပြောဒီခေတ်ကြီးอ่ะဟိုကျွန်တော်တို့ဟိုဟို18ရာစုလို့19ရာစု18ရာစုလို့ဆိုတော့ကာလမျိုးမဟုတ်လေအခုက21ရာစုဆိုတော့ဒီမှာကဘာမှာသူကသူအတင်းအခုလသမဂ္ဂဆိုတော့လည်းရှိတယ်ဘယ်လိုပဲဖြစ်ဖြစ်ကဘာနိုင်ငံတွေကလည်းသူပြစ်တင်ဆုတ်ချတာတွေပါတယ်ဒါမျိုးတွေလုံးမှာပေါ့သိတယ်မဟုတ်လားအမေရိကန်ကလည်းသူ့ကိုအဲဘာညာတွေပေါ့ဒီလိုမျိုးတွေရှိတာပေါ့ဆိုတော့သူအဲ့ဒီလောက်ထိတော့သူအဲဟိုလူပေါင်းမဝရေလို့တော့ကျွန်တော်ယူဆတယ်လေဒါပေမဲ့ကျွန်တော်တို့အတွက်ကံကောင်းမဲ့နေ့တွေလည်းရောက်လာအောင်ပါပါအဲ့ဒီကံကောင်းမဲ့နေ့တွေအတွက်တင်ဆင်တာဖို့ပဲလုပ်တယ်ကျွန်တော်ကဒါကိုပြောချင်တယ်ကံကောင်းတဲ့နေ့ဆိုတာကဒီကနေ့မှာတရုတ်ရဲ့နိုင်ငံတရုတ်ရဲ့သမ္မတပေါ့ဗျာနော်တရုတ်နိုင်ငံရဲ့သမ္မတကလည်းဘာပဲပြောနိုင်ငံရေးအရာသူနိုင်ငံကိုသူကဦးဆောင်နိုင်တယ်အဲခေါင်းဆောင်မှုပေးနိုင်တာပေါ့သူရဲ့ဩဇာကိုလည်းသူထူထောင်နိုင်တယ်ဒီလိုမျိုးတွေတော့ရှိတယ်ရှိတော့ဒါတရုတ်ရဲ့တက်ချိန်ဖြစ်သွားတာပေါ့ကဘာမှာလဲအဲတရုတ်ရဲ့တက်ချိန်လို့ပြောရမှာเนาะဆိုတော့ဒါခေါင်းဆောင်ကြောင့်ဒီလိုမျိုးအနေထားဖြစ်တာเนาะသမ္မတရှိချင်းပြင်ဘယ်လိုပဲပြောသူနိုင်ငံအတွက်တော့ဒါသူကခေါင်းဆောင်ကောင်းပဲအရေးချင်းရှိတဲ့သမ္မတတစ်ယောက်ပဲเนาะသို့ပေမဲ့တရုတ်နိုင်ငံရဲ့သမိုင်းကြောင်းတရုတ်နိုင်ငံရဲ့နိုင်ငံရေးဖြစ်စဉ်တွေသူရဲ့အတိတ်သမိုင်းကြောင်းတွေကိုကြည့်ရင်သူလည်းဩဇာကြတဲ့အချိန်တွေအဲတိုင်းပြည်ပြတဲ့အချိန်တွေရှိတာပဲအဓိကကတော့ခင်ဗျတရုတ်နိုင်ငံရဲ့စနစ်နဲ့တရုတ်နိုင်ငံမှာဖြစ်လေဖြစ်တာရှိတဲ့ဒီပါတီတွင်မှာဥနာတော်အာနာလွန်ဆိုးပွဲတွေအုပ်စုဖွဲ့တာတွေပါညာဒီလိုဇက်လန်တွေကတရုတ်မှာရှိတယ်ဗျာရှိတဲ့အခါကျတော့ခင်ဗျသမ္မတစီချင်းပြင်လက်ထက်မှာတော့သူကဓာရီကိုနည်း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 နဲ့ထိန်းချုပ်နိုင်တဲ့အတွက်ဒါတရုတ်ရဲ့ဩဇာကအမြင့်ဆုံးရောက်နေတာပေါ့ဗျာ။အောင်မြင်မှုတွေအမြင့်ဆုံးရောက်နေတယ်လို့ဒီလိုမျိုးပြောရမှာပေါ့။ကဘာမှာလဲဒီလိုမျိုးအခြေအနေတွေဖြစ်တယ်လို့ပြောရမှာ။ဒါပေမဲ့စီချင်းမြင့်ဆိုတာလည်းတသက်လုံးဟာလာဟိုကဘာတီဆိုရင်စီချင်းမြင့်ကသဗ္ဗရာဖြစ်နေမှာမဟုတ်လေ။သူလည်းအသက်နဲ့ပဲသူလည်းတနည်းသိမှာ။ကျွန်တော်ပြောချင်တာအဲ့ဒါကိုပြောချင်တာ။ဆိုတော့အလွန်ဆုံးဒီသမ္မတစီချင်းပြင်ရဲ့ဩဇာကတရုတ်နိုင်ငံမှာနောက်ထပ်အလွန်ဆုံး10နှစ်ပဲ။ကျွန်တော်ကတော့အဲ့လိုယူဆအလိုဆုံးနောက်တဲ့10နှစ်ပဲနောက်တဲ့10နှစ်ပြီးရင်တော့အဲဆိုကြပါစို့သမရစီချင်းဖြင့်ခက်အလွန်တရုတ်ကိုကျွန်တော်တို့ကတစ်ချက်ကျွန်တော်တို့ကမျှော်ကြည့်ရမယ်မျှော်ကြည့်ရဆိုတော့ပြေကြတာတစ်ခုကတော့ဒီကနေ့တရုတ်သမရစီချင်းဖြင့်လူမျိုး
ဩဇာထူဆောင်နိုင်တဲ့ခေါင်းဆောင်တရုတ်မှမပေါ်နိုင်ဘူးလို့ကျွန်တော်ထင်တယ်မပေါ်နိုင်ဥစ္စာတည်းလို့လေအခုစီချင်းပြင်ထားလိုက်ကြံတဲ့လူတွေကိုကြည့်တော့အခါကျတော့ဘာပဲပြောလीเนาะဟိုသူတော့ခိုးကြောင်ခိုးဝဲမွေးရလာတော့မသိကိုယ့်ရဲ့မျက်စိဆေးမှာရှိတဲ့အခုတရုတ်ရဲ့တရုတ်ရဲ့ဒီခေါင်းဆောင်တွေပေါ့ဗျာထိပ်ပိုင်ခေါင်းဆောင်တွေအလားလားရှိတဲ့အဲဒီလိုလူတွေကိုကြည့်တဲ့အခါကျတော့ကိုယ်လည်းသိမ့်မမြင်ဘူးဗျာเนาะသိမ့်မမြင်ဘူးဟိုဘက်ကတော့အဲဒီတိန်ဆောင်ဖိန်းတို့သမရကျင်စီမင်းတို့ဒီဘက်ကဟူချင်တောင်တို့သူတို့ခင်တယ်သူတို့ခင်မာတွေကြတော့အဲ့မှာသူတို့ကထရိနာတွေရှိတာပေါ့ဥနာတော့အခုသမရစီချင်းပြင့်တို့ပါတို့ဆိုရင်ဒါအဲနာမည်ထွက်နေတာပေါ့ဆိုကြပါစို့အဲဒီသူဟူသမရဟူချင်တောင်သူမရှင်းခင်4-5နှစ်လောက်တည်းရနဲ့ဟုတ်လားအဲဒီလိုမျိုးအရေးချင်းစီးတဲ့ခေါင်းဆောင်ကအဲ့မှာနာမည်တွေကထွက်တန်းစီစရာတွေရှိတာပေါ့ရှိတော့အဲ့ဒီကနေသမရစီချင်းပြင်ကနည်းနည်းဟိုဥစားဖြစ်တယ်ဗျာနော်သူကနည်းနည်းနာမည်ထွက်တာပေါ့အဲကြည့်တော့လေသူရဲ့အနေထားကိုကြည့်တော့လေသူအရေးချင်းရှိတယ်လေနော်ဒီလိုမျိုးပေါ့အခုလိုမျိုးပေါ့အခုသမရစီချင်းပြင်အဲသူသမရဖြစ်တဲ့အချိန်မှာအဲ့လိုပေါ့သူကဆက်ခံမဲ့လူတွေကိုကြည့်တော့ကျွန်တော်အနေနဲ့ကျွန်တော်ကြည့်တာကျွန်တော်လည်းသိပ်မတွေ့ဘူးဗျာအမှန်တရားပြောလို့ရှိရင်အဲသိပ်ပြီးတော့မှဟိုအလားလားရှိတဲ့ဟိုနည်းနည်းစွမ်းမဲ့ထက်မဲ့အဲသိတယ်မို့လားဟိုသမရစီချင်းပြင်လို့ဟိုခေါင်းဆောင်မှုပေးနိုင်မယ်အဲတရုတ်ပြည်တစ်ခုလုံးပေါ့ဗျာနော်ဒီလိုမျိုးတွေကအဲ့လိုလူကျွန်တော်အခုဂနေတိတော့မတွေ့သေးဘူးမတွေ့သေးဘူးဆိုတော့ဗာအဲ့မှာဗာပြဿနာရှိလဲဆိုတော့တရုတ်ကအဲ့သမရစီချင်းပြင်အလွန်မှာအဲ့တော့အကုန်လုံးက level တန်းနေပဲဆိုကြပါစို့ဘယ်သူမှခြုံပြီးတော့မှဟိုသိတယ်မို့လားထက်မြက်နေတဲ့တကယ်ဥစားကောင်းဆောင်မှုပေးနိုင်တဲ့သမရစီချင်းပြင်လို့ပေါ့ဗျအဲ့လိုတွေမရှိဘူးဆိုလို့ရှိရင်တော့ level တန်းနေနဲ့ပဲသွားရဲဆိုရင်ပိမသာလိမ့်မသာတွေပေါ့ဗျဒီလိုမျိုးပြောမှာအဲ့ဒါတွေနဲ့ပဲဆိုရင်တော့တရုတ်နိုင်ငံထဲမှာအဲ့ဒီသူတို့ရဲ့နိုင်ငံရေးစနစ်အရအဲ့ဒီမှာအဲ့ဒီမှာပြဿနာတက်မှာဘာလဲဆိုတော့အုပ်စုဖွဲ့တာတွေနဲ့အာဏာလုပွဲတွေဘာညာအဲ့ဒါတွေကပေါ်မှာပဲအဲ့လိုပေါ်တဲ့အခါကျရင်တရုတ်ကဩဇာကျမှာပဲအဲ့ဒါပဲကျွန်တော်ပြောချင်တာကတော့သမရစီချင်းပြင်းအလွန်တရုတ်ကကြဖို့မြင်တယ်လို့ကျွန်တော်ကယူဆတယ်။ဘာကြောင့်လဲဆိုတော့အမေရိကန်လိုနိုင်ငံကလည်းတရုတ်ထိုင်ကြည့်နေမှာမဟုတ်လေ။သူ့ကိုအမျိုးမျိုးမကြကြအောင်အဲနီလန်ပေါင်းစုံနဲ့တည်တယ်မဟုတ်လား။ခလုတ်တွေနှိမ့်နေမှာဒီလိုမျိုးတွေလည်းရှိတယ်။ရှိတဲ့အခါကျတော့သမရစီချင်းပြင်းလိုမျိုးအဲအဲလိုမျိုးတကယ်အဲသူတခြားလူတွေတဲ့ခြုံပြီးတော့မှထက်မြက်တဲ့ခေါင်းဆောင်ကိုပေးနိုင်တဲ့လူတွေထပ်ပြီးတော့မတွေ့ဘူးဆိုရင်ပြောတာပါတရုတ်ကသူ့ရဲ့နိုင်ငံရေးစနစ်အရာကိုသူအကွဲပြဲတွေဖြစ်လာမယ်အကွဲပြဲဇက်လန်တွေပေါ်လာလို့ရှိရင်တရုတ်ကဩဇာကျမှာကိုကဗာအဲ့ဒီတော့ပဲလောက်ထားမှာကျွန်တော်တို့ကအဲ့ဒီအတွက်ခဏကလေးနဲ့ကြိုပြီးတော့ပြင်ဆင်တာမှာကြိုပြီးတော့ပြင်ဆင်ရမယ်ဆိုတာကဘယ်လိုပြင်ဆင်ရမလဲဆိုတော့တစ်အချက်ကျွန်တော်တို့စီလို့ရမယ်ပြည်တွင်းမှာအဲတိုင်းပြည်ငြိမ်းချမ်းရေးရအောင်လုပ်ရမယ်အဲဒါဆိုလို့ရှိရင်ခဏိကျွန်တော်တို့အဲပြောနေတဲ့ဖက်ဒရယ်တို့ဘာတို့ရောဗျာခင်ဗျားတို့ဒါခြေဦးပြင်လိုက်ရင်ရပါတယ်အမှန်တမ်းပြောရင်အဲတော့ပြည်တွင်းစစ်ကိုတဆင့်ချင်းတဆင့်ချင်းနဲ့နောက်ဆုံးပြီးဆုံးသွားအောင်လုပ်ရမယ်ဦးနာတော်ကလို့ပေါ့တရုတ်နဲ့หนีပြီးတော့မှတရုတ်ကဘက်ကပြေးပြီးတော့မှမြောက်နေတာတွေတစ်ဖွဲ့နှစ်ဖွဲ့တော့ရှိကောင်ရှိနိုင်တယ်ရှိရခါမှာကြံတဲ့အင်အားတွေနဲ့ကိုယ်မှာအဲငြိမ်းချမ်းမှုတည်ဆောက်နိုင်မှုဆိုရင်အဲ့ဒီအင်အားတွေကိုကျွန်တော်တို့ကအဲဘာမှမခက်ဘူးနီလန်းနေရှိတယ်ကျွန်တော်ပြောတာဘာမှကြောက်စရာမလိုအဲလိုမျိုးရှိတာပေါ့ဗျာနော်ဆိုတဲ့အခါကျတော့ဒီကနေ့ညနေစပြင်ဆင်ရမယ်ပြင်ဆင်မဲ့အခြေအနေတချို့ပြောခဲ့တာပေါ့လေနော်အဲ့တော့မြန်မာတွေကအမျော်မြင်ရှိဖို့လိုတယ်တိတ်လည်းကြောက်စရာမလိုဘူးတရုတ်ကိုလည်းအရင်ကြောက်နေစရာမလိုဘူးအချိန်အခါကိုတော့စောင့်ရမယ်။နော်ဒီလိုအချိန်အခါမှာတော့ကျွန်တော်တို့ကတော့နည်းနည်းတော့အောက်လက်ကပဲခွဲရမယ့်သဘောရှိတယ်။ဒါတော့တိတ်ကြည်နေနေတာတော့မဟုတ်ဘူး။ဘာလဲဆိုတော့ကိုကတော့ဘယ်လိုမှမခံစားနိုင်ဘူးလေ။အမှန်တမ်းပြောရင်တော့ဒီလိုလူကောင်းသားတော်ကျွန်တော်တို့မြန်မာပြည်သားတွေမြန်မာနိုင်ငံသားတွေတယောက်မှမခံနိုင်ဘူး။န
เนาะอะคู PDF ดิแลตรุตะเกเรนตรุอ่ะเสียนะมาไม่กล้าขึ้นนี่มาเว้ยบาเจ้าเลยสรอกอะคูโกกั้นเนี่ยลอกไก่นูบารุญาโรตรุใต้ในเนี่ยนี่บมารีเผยอ่ะมั้ยรู้ไม่เหยาะสรุป PDF เนี่ยหนองได้ยานี่มาอ่าดิกองนี่งารู้บมารีกูบาผิดแต่ญาผิดแต่ PDF เนี่ยหนองได้ยานี่มางารู้เนี่ยไทป์ไปได้ดิโหลမျိုးนี่ป่ะไอ้หลูนี่รอชื่อเนาะเออบลูเว้ยผิดๆเจนเราว่าดีกองนี่กูอย่างนี้แล้วจ๊อกเสียอ่ะไม่รู้ตะดิรอทามั้ยดีเฉยมาတော့กูว่านายงานเยียออซีบัวเยียออအကြောင်းအမျိုးမျိုးကကိုကအနေနဲ့အကြဘဲကိုရောင်းနေတယ်တရုတ်ကအတက်ဘဲကိုရောင်းနေတော့ဒီအချိန်မှာစကားပြောတာတွေကတော့နည်းနည်းထိန်းပြောရမှာပေါ့ကျွန်တော်တို့ကတော့တိတ်ထိန်ပြောစရာမလိုပါဘူးနိုင်ငံတော်အစိုးရကိုပြောတာသူကတော့ထိန်ပြောရမှာပဲလीเนาะထိန်ပြောတာမှာတော်တော်ထိန်ပြောတယ်ကျွန်တော်တို့ရဲ့ကျွန်တော်ကြည့်တယ်ပေါ့လीเนาะကျွန်တော်ကြည့်တယ်အော်အဲ့အရာနားထောင်ပြီးတော့ကိုကသူတို့တနာတယ်ဘာကြောင့်တနာလဲဆိုတော့သူတို့မှလည်းအဲ့လိုမျိုးဖြစ်တာအစိုးရဆိုတော့စကားအရန်ပြောလို့မရအောင်เนาะသူတို့မှလည်းခံစားချက်တွေတော့ရှိမှာပေါ့ဗျာကိုတိုင်းပြည်အတွက်ပါညာတို့ပေမဲ့မရအောင်လေအခြေအနေကကိုကနိုင်ငံရေးအရာပြောတာပါเนาะဆိုတော့ဟိုတချို့စကားမမာနဲ့ကိုရှင်ထဲမှာရှိသလိုပေါ့ဗျာကိုပြောခြင်းသလိုပြောလို့မရပဲထိန်ပြောနေရတာလေသူတို့မှအဲ့လိုမျိုးဖြစ်ကောင်းဖြစ်နိုင်တာပေါ့ဗျာကျွန်တော်တို့ကပြည်သူတွေဆိုတော့တာမန်တော့ပြည်သူတွေပဲဆိုတော့မနေတော့လို့ပေါ့လောက်ကင်ကိုဘုံကျဲလိုက်မယ်လို့ပါရညာတို့ကကိုကပြောလို့ရတယ်လေကိုသူတို့ကပြောလို့မရအောင်နိုင်ငံတော်အစိုးရဘာညာပေါ့ဗျာဒါသူတို့ကတော့ဒီလိုပဲနိုင်ငံချစ်ကြည်ရေးဘာဖြစ်တဲ့ညာဖြစ်တယ်ပေါ့ဗျာဟာလားအဆွေမျိုးပေါက်ဖို့တို့ဘာရညာတို့ ਨੇ ဒီလိုပဲပြောရမှာပဲကိုကမာလို့မရတဲ့အခြေအနေဖြစ်နေတယ်ဗျာကိုနိုင်ငံရဲ့အဲ့လိုမျိုးဖြစ်နေဆိုတော့ဒါကြီးကတသက်လုံးအဲ့လိုသွားနေရရင်လည်းမကောင်းမကောင်းဆိုတော့ပြည်သူတွေကိုယ်တိုင်လည်းဒါတွေနားလဲပြီးတော့ကျွန်တော်ခုနကတော့ပြောသလိုခဏရနေစပြီးတော့မှကြိုတင်ပြင်ဆင်ပြီးတော့တရုတ်ရဲ့ကြကြင်မလွယ်ဘူးကျွန်တော်ပြောရင်လွယ်ခဲ့တယ်နော်အဲတရုတ်ရဲ့ကြကြင်ဆိုတာစီချင်းပြင်းအလွန်မှလာလိမ့်မယ်သမ္မတကြီးအခုတရုတ်သမ္မတကြီးစီချင်းပြင်းသူအလွန်မှတရုတ်ကြကြင်လာလိမ့်မယ်ကျွန်တော်ထင်တယ်နောက်ထပ်10နှစ်15နှစ်ပဲတရုတ်ကြကြင်လာလိမ့်မယ်နော်เออบาเจ้าโลอเมริกันโลก็เลยจั่นนี่ล่ะเว้ยตะยုတ်โกปิ่วเลี้ยงเออดิโลမျိုးตู้เยอเมริกันเนี่ยဝင်มาอยู่နိုင်หมดเปียနိုင်ငံရေးစစ်ရေးစီးပွားရေးအမျိုးမျိုးเนี่ยသူတို့อ่ะဒီလိုမျိုးတွေပလေးနေကြတာလीเนาะအခုချိန်မှာတော့ตะยုတ်อ่ะတက်နေมาပဲบาเจ้าတက်เลยဆိုတော့ตํารัชสีชิ้นเพียงจ้ะเนาะဒီခေါင်းဆောင်ตะยောက်ရဲ့ซ้วนซ่องอยู่จ้ะตู้တက်နေล่ะเออตู้โลลูမရှိတာနဲ့တားမစောက်လို့ဈေးအောင်မယ်နော်အဲ့တော့ကျွန်တော်တို့နိုင်ငံသူနိုင်ငံသားများအားလုံးကျွန်တော်တို့ဒီမှာကွန်မန့်လေးပန်းနေတယ်တိုက်ပါစေအဲတိုက်မှာပဲလေဒီသူတို့ကကျွန်တော်မနေ့ကပြောသလိုမဟုတ်သူတို့ကတိုက်မှာပဲတမရောအခက်အဲဒီငါတို့အချက်ဆိုပြီးတော့မှဒီကနေ့လက်နက်ကင်တချို့သော EU တွေကအခွင့်အကောင်းယူတာเนาะအပွဲလက်နှုံဖြာခင်းတာပေါ့ဗျာเนาะပွဲလက်နှုံဖြာခင်းတာပေါ့ဆိုတော့တကယ်တမ်းကျတော့သူတို့ကငကူကမတိုက်နိုင်ဒီ PDF တွေကြောင့် PDF တွေပေါ်လာတော့ဗျာเนาะဒီအားတွေလည်းပါတာပေါ့တနိုင်ငံလုံးပညာနဲ့အဲ့ဒါကိုအခွင့်ရေးယူပြီးတော့မှကနေ့လို့အခြေအနေတွေပေါ်လာတာပေါ်ပါစေကျွန်တော်တို့ကရတယ်ကိစ္စမရှိဘူးဒါကိုနီလန်းနေရှိတယ်လေနီလန်းနေအဲ့ဒါကိုပြန်ပြီးတော့မှပြန်လုံးမရမှာပြန်တော့လုံးရမယ်လေဒီတိုင်းတော့သွားပြီးတော့မှတိုင်းပြို့ဟိုကကြွက်ကြိုက်ဒီကကြွက်ကြိုက်တော့အကြိုက်ခံလို့မရအောင်နော်ကျွန်တော်ယုံကြည်ပါတယ်ဒီကနေ့ဒီလေခုနတော့ဒီအပြစ်ကရက်စဲရေးကိုတက်တန်တိုးတာတွေပါတယ်မကြင်ညာဘူးဆိုတော့ကျွန်တော်ထင်တယ်လေဒီကိစ္စတက်မတော်ကတော့2024မှာ तू လုံးစရာရှိတာ तू လုံးမှာပေါ့လုံးတင်တာတွေ तू လုံးမယ်လို့တော့ကျွန်တော်ယူဆတယ်။ဘာကြောင့်လဲဆိုတော့တမတော်ကငမရတမစစ်တပ်ကိုအထင်သားမချော့တွက်နေတော့တမတော်ရဲ့အစင်လာကိုခင်ဗျားတို့သွားချော့တွက်လို့မရအောင်ကျွန်တော်နားလဲတယ်လို့ပြောပြတာပါစစ်တပ်က तू ကလုံးဖို့လိုအပ်ပြီဆိုရင် तू ကလုံးတယ်ဗျာနော်လုံးဖို့မလိုအပ်သေးဘူးဆိုရင်
तू का မလုပ်ဘူးအဲ့လိုမျိုး तू ကဒါလုံးဝဖြစ်မယ်ဒါလုံးဖို့လိုအပ်ပြီလို့ तू က तू အဲ့လိုမျိုးဆုံးဖြတ်လိုက်ပြီဆိုရင် तू ကဖြစ်အောင်လုပ်တယ်အဲ့ဒီလိုမျိုးအပြီးတော့မှ तू ကဒါလုံးဖို့မလိုအပ်သေးဘူးဆိုရင်လည်း तू ကခင်ဗျားဘာလုပ်လို့ तू ကမလုပ်ဘူးအဲ့ဒီလိုမျိုးပေါ့ဆိုတော့ပြင်ကြည့်တာပြန်စဉ်းစားကြည့်လေနော်ကဲဆိုကြပါစို့ဟိုသူတို့ဒါဒါလုံးရမယ်ဆိုရင်ခင်ဗျားတို့ကျွန်တော်တို့လို့မပြောနဲ့ခင်ဗျားတို့ဒီ EU တွေမပြောနဲ့သူတို့ရဲ့ဥပမာပြဗိုလ်ချုပ်ခင်ညော့ဗိုလ်ချုပ်ခင်ညော့နော်နာဝတနာဘခေကအာဗိုလ်ချုပ်ခင်ညော့ဆိုတာခင်ဗျားတို့သိပါတယ်နော်အတွင်းမူတဲ့နိုင်ငံတော်ဝန်ကြီးချုပ်နော်တက်မတော်ထောက်လှမ်းရေးညွှန်ကြားမှုချုပ်သူ့ရဲ့ဩဇာရအကြီးပဲလေနော်သူ့ရဲ့ဩဇာအကြီးပဲအမှန်တမ်းပြောရင်တော့ဘလို့ပဲဖြစ်ဖြစ်ပေါ့ဗျာဒါနိုင်ငံတော်မှာတကယ်အဲလူတော်လဲလူတော်ပါပဲအမှန်တမ်းပြောရင်တော့နော်သူ့ရဲ့ဩဇာကလည်းအဲအဲ့လိုမျိုးရှိတယ်လေနော်နဝတနာအဖခေပေါ့နာအဖပေါ့ဗျာနော်ဆိုတော့ဒါပေမဲ့ခင်ဗျားတို့တွေ့တဲ့အချိန်မှာတက်မတော်เออดาวลบโหลอัพพี่ส่วนตูลบตาเว้ยตูอ่ะลบตาเว้ยบูจุกินจองตูอ่ะลบไล่ตาเว้ยเอดิโลမျိုးจนว่าเค้าเนี่ยรู้ตีเสร็จชินน่ะเนาะนอกติเช่เค้าเนี่ยรู้อกูเมยมาบ่เนาะลบบ่หมดอัพวุส่วนแล้วตําหรออ่ะไม่ลบอูเลยเค้าเนี่ยอินเนดีอซูยะ5เน5เน5เนมาตูก็ดาเดโมคราซีเนี่ยตั้วနေล่ะလीခင်ဗျားတို့ရွေးကောက်ပြည်သူကရွေးကောက်ရွေးကောက်လိုက်တဲ့အဲလွတ်တော်ရွေးကောက်လိုက်တဲ့သမရဟာလာရွေးကောက်လိုက်တဲ့အစိုးရနဲ့ငါးနှစ်သွားသွားလေဒါခြေဥ်တိုင်းသွားမဖောက်ခင်ဗျားတို့ခင်ဗျားတို့ဘာဥပဒေပဲပြတယ်ပြတယ်အဲသူကန့်ွက်လို့ရသမျှတော့ကန့်ွက်တယ်ခင်ဗျားတို့အတည်ပြုလိုက်လေသူကဒါသူ့အတောင်တမိုင်းမှာဆိုမှတ်ထားဟုတ်လားမှတ်ထားလဲဆိုတာကသူအပြစ်မသူအပြစ်မပါဘူးဗောဗျာဆိုတော့အဲ့ဒါခင်ဗျားတို့ကြိုက်တာလို့မမသားဖြစ်လဲဖြက်ဟုတ်လားဓမ္မဗာလဗုဒ္ဓဓမ္မပရိဒါဖောင်နေစင်းလားခင်ဗျားတို့ဖြက်လဲဖြက်ဟုတ်လားဟိုနာတော့တန်ငါတွေဟုတ်လားဟိုဟိုအောက်မှာထိုင်ခိုင်းပြီးတော့မှဟိုကဗလီဆရာတွေအပေါ်မှာထိုင်ခိုင်းလဲထိုင်ခိုင်းတာခင်ဗျားတို့လုံးချင်းကလုံးပြဟုတ်တယ်မဟုတ်လားဟိုဘက်ကစကိုင်းမှာလားဟိုဆွေစည်းကုန်းဆွေစည်းကုန်းဖျားမှတင်တယ်ဟိုဥစ္စာလေနမတ်ဖတ်တာလားမသိဘူးเนาะဟိုဟိုဘုရားရှင်ပြင်မှာဟိုလွတ်တော်အမတ်တယောက်ကသူ့ရဲ့အစီအစဉ်နဲ့လာပြီအဲ့ဒါလေသူအများကြီးပဲလေလှုပ်ချင်ရလှုပ်ပြာเนาะနိုင်ငံသားအဲ90ကျော်လာခင်ဗျားအကြံပေးခန့်ခန့်လေခင်ဗျားလှုပ်ချင်ရလှုပ်စစ်တပ်ဘာမလို့တက်မတော်ခင်ဗျားတို့ဘာမလို့၅နှစ်လုံးလုံးထိုင်ကြည့်နေတယ်ဒါပေမဲ့ဟိုတယောက်ကပြောတာပေါ့ဟိုနိုင်ငံရေးသမားတယောက်ကဟိုအဲဒီပါလေဟိုမဥပင်ဘက်ကလာဟုတ်လားအင်ဒီအမတ်ပဲလေเนาะသူကပြောတယ်စစ်တပ်ကလည်း9နှစ်လုံးလုံးအလုံးမလုပ်ဘူးတက်မတော်က9နှစ်လုံးလုံးအိတ်နေတယ်မအိတ်နေဘူးစစ်တပ်တက်မတော်ခင်ဗျားအိတ်နေတယ်အဲ့ဆိုတာအဓိပ္ပာယ်မရှိဘူးသူကခင်ဗျားတို့လုပ်တာတွေအကုန်လုံး record ထိုင်မှတ်ရတယ်စာအုပ်နဲ့ခင်ဗျားဘယ်နေ့ကခင်ဗျားဒေါ်စန်းစုကြည်ဘယ်နေ့ကဘာပြောတာဆိုတာတမနာဥဝင်းချင်းဘယ်နေ့ကဘာပြောဥပမာပြပြတာပါနော်သူကခင်ဗျားတို့လွတ်တော့မှာဘယ်နေ့ကဘာဆိုတင်ပြီးတော့မှဘလို့ဆုံးဖြတ်သွားတယ်ဘလို့လူပေါင်းအားရတယ်ဆိုတာစာသူကအကုန်လုံး record ရှိကြတာအဲ့ဒါအိတ်နေတာမဟုတ်ဘူးဒါပေမဲ့လုံးစရာမလိုဘူးလေဒါကခင်ဗျားတို့ပြည်သူတင်မြောက်ထားတာဘာမလို့ခင်ဗျားတို့ကြိုက်တာလို့တိုင်းကြီးဖြောက်သွားလဲအဲ့ချိန်မှာ तू ဘာမပြောသဘောကလုံးဖို့အချိန်လုံးစရာမလိုဘူးလုံးဖို့မလိုဘူးလို့ तू ယူဆတာပေါ့ဗျာနော်အဲ့တော့မလို့ခင်ဗျားတို့ကြိုက်တာလို့ဒေါ်စန်းစုကြည်ဒီတိုင်းထိုင်ကြည့်နေတယ်ပြီးရောပြတ်ရောဟုတ်တယ်မဟုတ်လားအင်လေဒီအစိုးရ9နှစ်ကြိုက်တာလို့ထိုင်ကြည့်နေတယ်ကဲအများတို့လှုပ်ပြီးရေကောက်ပဲလှုပ်တယ်လှုပ်လေလှုပ်တာပေါ့အဲဒီမှာပြောစရာစကားတွေကတော့သူကကြုံပြီးတော့မှပြောရတာတွေရှိတယ်နော်ဒီလိုမျိုးတွေရှိတယ်ဟုတ်ပြီထားလိုက်တော့ကဲရေကောက်ပဲမဲလိုက်နဲ့မဲခိုးတယ်ကဲခိုးပေါ့လိန်ပေါ့မတမာမှုလို့လှုပ်ပေါ့ဟုတ်လားအဲဒါပေမဲ့ तू ပြောရမယ့်စကားကို तू ပြောတယ်ဒီချိန်မှာတော့ငါဒါတွေပြောသင့်တယ်ဆိုပြောတယ်ရှင်းပေးသင့်တယ်ခင်ဗျားတို့ရှင်းပေးသလိုပြောတယ်โอเคအနောက်ဆုံးသူလောက်ရမယ့်လို့သူအကုန်လုပ်တယ်ဟုတ်လားနောက်ဆုံးမှာဟိုနာတော့ကပါလေကာကွယ်ဦးစည်းရုပ်ကသူရဲ့လက်ရည်မှုနဲ့သူကစာရေးပြီးတော့မှပို့လိုက်သေးတယ်သူလုံးလို့ရတာအကုန်လုံးသူလုတ်ထားတယ်လုတ်တယ်ကျန်တာလည်းခင်ဗျားတို့လုတ်လုတ်ချင်ရကြိုက်တာလုတ်လေသူကအဲစစ်တပ်ဆိုတာအဲ့လိုမျိုးကဲနောက်ဆုံးဒ
ta lou a ro me lou ma ya me di lo lou ma ya ma ho lu zin di che u a hola ba kho le ho si byak kan byak democracy phit twa me di lo myo bo inleri aso ya ga inleri party a naw ta tat lo 9 nit 9 nit ja dai hola yue kaw pwe ho tu lou chin lo me lai me kho u yo tu lou chin lo lou pyo ta tat lo a na yu a ro me da so lo zin di 2006 u a si byak kan byak hola ta party a na sin sanit ne ဟုတ်လားဒီလိုမျိုးတွေဖြစ်သွားတော့မှာပေါ့ဟုတ်လားအဲ့ဒီတော့ဒီခြေဥကသူကဆွဲရတာလေသူဆွဲရတာခင်ဗျားတို့ဒီမှာပုံမှန်တွေမှာကြည့်အောင်ဟိုပုံမှန်6မှာလားပါလဲမသိရှိတယ်ဒီမှာခင်ဗျားကြည့်စစ်အပုံမှန်6ဟုတ်တာပေါ့ဒီမှာပြန်ကြည့်လိုက်တော့ပုံမှန်6ကားကြီးမှာလေစစ်မှန်ရစီကံပြေးသွားပါတီစုံဒီမိုကရေစီစနစ်ကိုကျင့်သုံးသည်လေနော်ခင်ဗျားတို့ကဟိုပေါ့လို့ပဲစားအမိချက်မိစားခေါင်းချက်ခေါင်းစားဒီမိုကရေစီစနစ်ကိုကျင့်သုံးတာမဟုတ်တာအဲ့တော့ तू ကဒီစားအိုး तू ကဆွဲတာ तू ကပကြီးစရာငါရဲ့ငါဖြစ်စေရင်လည်းစေတနာတဲ့ဟို तू ကပြောင်းပြန်လုပ်နေပြီဆိုရင် तू ကဒီစားအုပ်ဆွဲတာ तू မတာဝန်ရှိတယ်တမတော်ကဒီမှာနိုင်ငံတော်ဖွဲ့စည်းပုံအခြေခံဥပဒေကိုကာကွယ်စောင့်ဆောင်မှုလို့ဘာလို့ညာလို့ तू ကရေးတာလေအဲ့တော့ဆိုကြပါဆိုအာဏာထိမ်းမှုလို့အာဏာထိမ်းမရတော့မယ်ဆိုတော့ तू ကထိန်းတာပဲလေတွေ့တဲ့အချိန်မှာခင်ဗျားတို့ငါးနှစ်လုံးလုံးဘလောက်ခွင့်လို့ကဲခွင့်လို့ကဲဒီအချိန်မှာငါတို့ကဒီလိုလုံးမရတော့မှဆိုတက်မတော်ကလောက်တာပဲသဘောပေါက်လားမသိကျွန်တော်ပြောတာခင်ဗျားတို့စစ်တပ်ကိုသွားဆော့မတော်နဲ့အဲဒီလိုပဲခုနကတော့ဒေါ်စုဒီအခုကျေးဇူးရှင်ကပို့ပြီးတော့မှပို့ပြီးတော့ချောက်ရတယ်ခင်ဗျားတို့ကတိတိကျကျမသိလို့သိရမသုံးသက်လို့ဒီကျေးဇူးရှင်ကလည်းပို့ချောက်ရတယ်ဟိုတော့ဗိုလ်ချုပ်မူကြီးတန်းဆွေကဒေါ်စုကိုအကြေချုပ်ပဲချုပ်တာနော်ပူဇော်မူကြီးတန်းဆွေကဒေါ်စုကိုအကျယ်ချုပ်ပဲနေအကျယ်ချုပ်ပဲချတာနော်အနေအကျယ်ချုပ်ပဲချတာဒီမှာခနေ့ပုဂ္ဂိုလ်ကခင်ဗျားသိတယ်မဟုတ်လားခုနတော့အာဂတိမှုတွေနဲ့ထောင်ချပြစ်ပိုက်တာပြီးရောပြန်ဒီလူကပို့ကြောက်ရတယ်ခင်ဗျားတို့ဘာကြောက်လဲဆိုတော့ तू ဟာဒါလောက်ရမယ်ဒါလောက်ဖို့လိုအပ်တယ်ဆိုရင် तू ကအဲခွင့်လွတ်သေးတယ်များတော့ခွင့်လွတ်ထားတာပေါ့ဗျာဒီလိုမျိုးနောက်ဆုံးလုံးမရတော့မှဆိုလောက်တာပဲအဲဒီလိုမျိုးကျွန်တော်ကပြောချင်တာဆိုတော့ဒီလိုမျိုးပဲပေါ့အခုတိုင်းကြီးရဲ့အခြေအနေလည်းဒီလိုပဲလေ तू ကခင်ဗျားတို့ဒီ EAO တွေပဲဖြစ်ဖြစ်ခင်ဗျားတို့ NGD PDF အကြံဖက်အုပ်စုတွေပဲဖြစ်ဖြစ် तू ကကောင်းကောင်းမွန်ပြောပြီးတော့မှအဲဟိုနာတော့ PDF ဆိုရဲအလင်းပြန်ဝင်ကြပါတော့ဘာလို့ညာတို့ဒါငင်းညာရေးတကားဖွင့်လာတယ်လို့ဘာလို့ तू က तू ပြောရမယ့်ဥစ္စာတွေအစွမ်းကုန် तू ကလိုက်လို့ပြီးတော့ तू သွားရတာတခုသောအချိန်မှာ तू ကမရတော့ဘူးဒီကောင်တွေငါပါရိုင်းမရတော့မှဆိုရင်တော့လေ तू ကတော့မဖြစ်ဖြစ်အောင်လုပ်မှာပဲ तू ကမဖြစ်ဖြစ်အောင်လုပ်မှာမလုပ်ရင်လည်းတိုင်းပြည်ကပြတ်သွားမှာလေအဲ့တော့တိုင်းပြည်ပြတ်သွားတဲ့ခါကျမှအဲ့ဒီမှာ तू ဘယ်သူတရခံလဲဆိုတာလာမှာအဲ့တော့ဒါကြောင့်ကျွန်တော်ပြောတာဘယ်သူမှတမိုင်းတရခံတော့ဘယ်သူမှအဖြစ်ကမှာမဟုတ်ဘူးနော်မဖြစ်ဖြစ်အောင်လုပ်မှာပဲအဲမင်းတို့အကုန်လုံးလက်နက်ကရမယ်လို့ဘာလို့ဆိုလဲကိုယ်တွေလည်းဖြစ်ကောင်းဖြစ်လာနိုင်တာနာရောကိုကအခုချိန်မှာတော့ပြည်သူစစ်မဟာဗျူဟာပြည်သူစစ်ဖွဲ့ပါတော့ဘာလို့ပြောလဲ तू ကဖွဲ့ဖို့မလိုအပ်သေးလို့မဖွဲ့တာလဲဖြစ်ဖြစ်မှာပေါ့ဟုတ်တယ်မဟုတ်လားအဲ तू တကယ်လုတော့မယ်ဆိုရင်လုဖို့လိုအပ်လာပြီဆိုခင်ဗျားတို့အကုန်လုံးဟုတ်လားလာကြတော့ရောမှာတနက်တယောက်တလဲယူဆိုပြီးတော့မှဒါလည်းဖြစ်သွားနိုင်တာပဲဒီလိုတွေတော့ရှိတယ်ရှော့မတွက်နဲ့လို့ကျွန်တော်ကပြောတာဒီယေရှုစင်းကိုဒီယေရှုစင်းကိုရှော့မတွက်နဲ့လို့ပြောတာဘာကြောင့်လဲဆိုတော့ तू ကအဲ့လိုမထိန်းအချိန်မီပေါ့ဗျာနော် तू လုတ်တဲ့အချိန်မှာ तू မလုတ်ဘူးဆိုရင်တော့ခုနကတော့တိုင်းပြည်အခြေအနေကအဲဒီလိုမျိုးတွေဖြစ်သွားရင်တမိုင်းတရက်ခံဆိုဘယ်သူလဲဆိုတာလာမှာလေနော်ဒီအချိန်အထိကတော့ကျွန်တော်ထင်တယ်လေကျွန်တော်ပြောတဲ့စကားတွေထဲမှာအမြဲပါပါတယ်အဓိကကတော့ဗာလဲဆိုတော့လူတွေကိုနှောင့်ကျင်အောင်လုပ်တာပေါ့ခင်ဗျားတို့ကငြိမ်းချမ်းတဲ့အရသာဟိုမှာခင်ဗျားတို့ကမခံစားတတ်တာနော်ပြည်သူတွေတချို့အကုန်လုံးမဆိုးလိုပါဘူးเนาะတချို့သောပြည်သူတွေကငင်းငင်းငင်းအရသာကိုတန်ဖို့မထားဘူးတိုင်းပြည်ငင်းငင်းငင်းနဲ့အာဘလောက်ကိုတာကိုတန်ဖို့မထားဘူးဟုတ်လားစစ်ကိုခေါ်တယ်ဟုတ်လားအကြံပေးသမားတွေကိုခင်ဗျားတို့ဟိုသက်ဖြစ်တယ်မြောက်ပေးတယ်အလူငွေထည့်တယ်ဟုတ်လားအာဘာဖြစ်တယ်စစ်ခွေးဘာဖြစ်ညာခွေးခင်ဗျားတို့ share တယ်စစ်တပ်ဘာဟုတ်လားခင်ဗျားတို့ငင်းငင်းငင်းအရသာကိုခင်ဗျားတို့ကတန်ဖို့မထားဘူးတံမိုးမထားတဲ့ခါကျတော့မငိမ့်ညာညင်းရဲ့အရသာကိုခံစားကြည့်ဆိုပြီးတော့ခင်ဗျားတို့
အဲ့ဒါခံစားခိုင်းတာခံစားခိုင်းတဲ့အဆင့်ပဲသွားနေတယ်လို့ကျွန်တော်ကတော့အဲ့လိုမျိုးသုံးသတ်တာပေါ့ဗျာလူတွေကိုခင်ဗျားတို့နောင်ကျင်သွားအောင်လေလူတွေတချို့ကခံစားမှုမသိတာခံစားမှုမသိတာခင်ဗျားတို့အဲ့လိုမျိုးအဲမခံစားဘဲနဲ့ဒီဆိုးကျိုးတွေကိုသိအောင်ကျွန်တော်တို့ကဒီမှာပြောပြနေတာပြောပြနေတာဒါမှမရဘူးပြောပြရဲဆိုတော့ကိုကအချင်းချောက်ခံပြီးတော့မှပြောပြနေရတယ်။ဘာကြောင့်လဲဆိုတော့ကိုပြည်သူတွေကိုနိုင်ငံသားတွေကိုချစ်လို့ကိုတိုင်းပြည်ကိုချစ်လို့ခင်ဗျားတို့ဒုက္ခရောက်မှဆိုးလို့ကျွန်တော်တယောက်တည်းအဲဟိုပြောတဲ့ငါတယောက်တည်းဒုက္ခရောက်ပါစေငါ့ကိုချင်းချောက်တာဖြစ်ဖြစ်ငါတက်နိုင်တယ်များတော့ကိုကကိုဆင်ကျင်ပြီးတော့တတိနဲ့နေမှာပေါ့ဗျာဒီလိုမျိုးကိုကကိုတွေးပြီးတော့ကိုကအဲကိုဘဝအတွက်ကိုအသက်အန္တရာယ်ကိုကိုကအဓိကမှထားမှာခင်ဗျားတို့တွေဒုက္ခမရအောင်ကျွန်တော်တို့ကဒီကနေပြောပြတာဟိုစရဲ့ဒဏ်ကိုဟိုမခံစားရပဲနဲ့သိအောင်လို့ဟုတ်လားပြောပြနေဘဝခင်ဗျားဘဝမပြတ်ပဲနဲ့သိအောင်တိုင်းလူတွေကမရဘူးလေမရတော့အဲ့တော့ကိုယ်တိုင်ခံစားကြည့်ဆိုတဲ့ဇက်လံကပေါ်လာကျွန်တော်ထင်တယ်လေဒီချိန်ကခင်ဗျားတို့အဲ့ဒါပဲနောင်ကျင်အောင်ခင်ဗျားတို့မှတ်ပလားမှတ်ပလားပေါ့ကျွန်တော်အစားရတယ်လေမှတ်ပလားကြောက်ပလားမှတ်ပလားကြောက်ပလားဆိုတာဒီကိစ္စပဲထင်ပါတယ်စစ်တပ်ကတော့ခင်ဗျားတို့တွေ့တဲ့အချိန်မလေးရန်ကုန်အစိုးရဆိုပြီးတော့ဒီရန်ကုန်မြို့ဟိုကွက်ကွက်လေးပဲကြံတဲ့အခြေအနေကြံတဲ့အခြေအနေကနေစပြီးတော့မှခင်ဗျားတို့ဒီလိုအခြေအနေတွေဖြစ်အောင်သူတိုက်ခဲ့နေတာပဲဗျာအခုကအဲ့လောက်ကြီးမဆိုးသေးပါဘူးเนาะအဲ့တော့ဘာမှ short မတွင်းနဲ့เนาะမနေ့ဟုတ်စားမနေ့ပြန်တော့နှစ်ကူပြီမနေ့ပြန်တော့မဟုတ်ပါဘူးခဏလေးကြာနှစ်ကူပြီအဲ့တော့ကျွန်တော်တို့တိုင်းပြည်အတွက်ပြည်သူတွေအားလုံးအတွက်ဝါဇိုင်းပြအားလုံးအတွက်ဒီကနေ့2023မှာကြုံတွေ့ရတဲ့အဆိုးတွေပေါ့ဗျာမကောင်းမှုအနိဋ္ဌယုံတွေအဲစိတ်ပျက်စရာတွေဒုက္ခတွေအားလုံးဟာဒီ2023မှာကြံခဲ့ပြီးတော့2024နှစ်သက်မှာငြင်းချမ်းတရားတဲ့စစ်မီးတွေပြီးဆုံးသွားတဲ့နိုင်ငံเนาะကျွန်တော်တို့နိုင်ငံစစ်မီးတွေနဲ့အဲဒုက္ခတွေမများတဲ့နိုင်ငံအဖြစ်ဟေးရောက်ရှိပါစေเนาะငြိမ်းချမ်းတဲ့မြန်မာပြည်နဲ့2024မှာကြုံတွေ့နိုင်ပါစေပြည်သူတွေဒုက္ခကင်းဝေးတဲ့2024နှစ်သက်ဖြစ်ပါစေလို့ဆုတောင်းပေးပါတယ်เนาะအားလုံးနှစ်သက်မှာအေးချမ်းပျော်ရွှင်ကြပါစေ